Welcome to the Voice of America in Burmese. Mingla nan ne khe ma khmya tora shin mya shwin lan chan mi ja ba se lu American pi taw su myo ro Washington DC ka ni su mo kaung taw lai par de VOA American tan Myanmar bai season ka ni 2018 khu ni April 30 ye tanin la ni na phe season ni ko net 6 na ye ka ni 9 na ye thi 9 km 24 40 51 tu ka ni phai yu na sin nai ya da lu Facebook tong pi su ja du ri twet le VOA ye Facebook sa min na VOA Burmese news ma chi ne de bi ni na sin na le khmya ကျွန်တော်စာမိုးပြီပါခင်ဗျာအခုမနက်ခင်းအစီအစဉ်လေးတာဝန်ယူတင်ဆက်ပေးမှာပါသင်္ကလာမနက်ခင်းပါခင်ဗျာဒီကနေ့မနက်ဖြန်သတင်းလေးကိုမင်းအင်ဂျင်နိုင်နဲ့ကျွန်တော်ကြော်ကြော်သိမ်းပြပြမှာပါကြောက်ကိုရီးယားကနျူကလ িয়ার စမ်းသပ်တဲ့နေရာတွေကိုပိတ်တဲ့အခါတောင်ကိုရီးယားနဲ့အမေရိကန်ကကြွမ်းကျင်သူတွေနဲ့သတင်းတောက်တွေကိုလေ့လာဖို့ခေါ်မယ်လို့တောင်ကိုရီးယားကပြောပါတယ်သူရဲမှုမိုးရံ
it's very necessary for us to come and see everything at place here in Bangladesh and in Myanmar. But there is no magic solution. There is no magic. Aro Bangladesh nang nga Rohingya dukha deskan ko twa yok khade kula tamaka lung yoe kaunsi phwa win. Russia tan ma ji ye pyo su che ba tin lwa tin set de kha ma apie su na sin ya ba me. Ara pyin Myanmar yi swin ni kan twi su mi myan mu si sin Myanmar bi ga pe sa တင်ရ ဆရာ ဥစီသူ အောင်မင်းရဲ့ ပြည်ပင်း တုံးတက်ချက် ကမ္ဘာတလွှာ ထူးခြား စံပြ သတင်းများ စတဲ့ အစီအစဉ်တွေကို တင်ဆက်ပေးဖို့ ရှိပါတယ် အခုရင်ဆုံးတော့ နောက်ဆုံးရ နိုင်ငံတကာ သတင်းတွေကို ပိုကြော်ကြော် သိမ်းတဲ့ မိုက် အင်ဂျင်နီယာတွေက ပြောပြပေးကြပါလိမ့်မယ် နောက်ကိုရီးယားက နျူကလီယာ စမ်းသပ်တဲ့ နေရာတွေကို မေလမှာ ပိတ်သိမ်းတဲ့ အခါ စောင့်ကြည့်လေ့လာဖို့ တောင်ကိုရီးယား နဲ့ အမေရိကန်က ကြွမ်းကျင်သူတွေနဲ့ သတင်းနောက်တွေကို ဖိတ်ခေါ်ဖို့ ကင်ဂျိုဝန်က စီစဉ်ထားတယ်လို့ တောင်ကိုရီးယား တာဝန်ရှိသူတွေက တနင်္လာနေ့မှာ ပြောပါတယ် နောက်ကိုရီးယားကိုစင်စိုက်ရန်လိုလာတဲ့အမေရိကန်အနေနဲ့ကျွန်တော်ဟာတောင်ကိုရီးယားဓမ္မမဟုတ်ပစိဖိတ်သမုဒ္ဒရာကိုကြော်ပြီးအမေရိကန်ကိုနျူကလီးယားလက်နက်နဲ့တိုက်ခိုက်မဲ့လူမျိုးလားဆိုတာကျွန်တော်တို့ဆွေးနွေးပွဲစတာနဲ့သိလာမှာပါလို့ကင်ဂျိုဝန်ကပြောတယ်ဆိုပြီးတောင်ကိုရီးယားသမ္မတပြောခွင့်ရယွန်းယန်ချန်ကပြောပါတယ်သမ္မတတော်နဲ့ထရမ့်နဲ့ကင်ဂျိုဝန်တို့ရဲ့ထိပ်သီးအစည်းအ
Mike Pompeo က ABC ရုပ်သံသတင်းဌာနကိုပြောပါတယ်။ Iran nuclear ဆိုင်ရာသဘောတူညီချက်ကို American လိုလားတဲ့အတိုင်းပြန်မပြင်ခဲ့ဘူးဆိုရင်သမ္မတ Donald Trump ကဒီသဘောတူညီချက်ကနေနှုတ်ထွက်ဖို့စီစဉ်ထားတယ်လို့နိုင်ငံသားရေးဝန်ကြီး Mike Pompeo ကတနင်္ဂနွေနေ့မှာရှင်းရှင်းလင်းလင်းပြောကြားလိုက်ပါတယ်။ဒီသဘောတူညီချက်ဟာမပြည့်စုံဘဲအပြစ်အနာစာတိတ်များနေတယ်လို့သမ္မတ Trump ကခက်ရှင်းရှင်းပြောခဲ့ကြောင်းဒါကိုစူးစမ်းပြီးပြန်ပြင်ဆင်ဖို့သူ့အစိုးရအဖွဲ့ကိုညွှန်ကြားခဲ့ကြောင်းနဲ့တကယ်လို့မပြင်ဆင်နိုင်ဘူးဆိုရင်နှုတ်ထွက်မယ်လို့ပြောခဲ့ကြောင်းဝန်ကြီး Pompeo ကနိုင်ငံသားရေးဝန်ကြီးအဖြစ်သူပထမဆုံးသွားရောက်တဲ့အရှိအလေပိုင်းခီးစဉ်မှာပဲပြောကြားခဲ့တာပါ။အီရန်ဘက်ကချိန်ချောက်မှုတွေအတိုင်းတသွေးမတိန်တူညီတဲ့တုံ့ပြန်မှုတွေလုပ်မဲ့သမ္မတ Trump ရဲ့လုံးဝပြည့်စုံတဲ့အီရန်ဆိုင်ရာမဟာဗျူဟာဟာအရင်သမ္မတလက်ထက်အစိုးရအဖွဲ့နဲ့မတူဘူးလို့လေဝန်ကြီးပွန်ပီယိုကဣသရေလကိုရောက်နေစဉ်မှာပြောကြားခဲ့ပါတယ်ရှင်။စီးရီးယားနိုင်ငံယူဖရက်တစ်မြစ်အရှေ့ဘက်ကကျေးရွာစုတစ်ခုကိုစီးရီးယားစစ်တပ်ကတနင်္လာနေ့မှာခဏသိမ်းလိုက်နိုင်ပြီးတဲ့နောက်အမေရိကန်ကျောရုံးနောက်ခံပေးထားတဲ့စီးရီးယားဒီမိုကရက်တစ်တပ်ဖွဲ့ SDF ကပြန်သိမ်းလိုက်တယ်လို့စီးရီးယားနိုင်ငံဘဏ်ရုပ်သံဌာနကတနင်္လာနေ့မှာပြောပါတယ်။အများအားဖြင့် Card YPG တနက်ကန်တွေဦးဆောင်တဲ့ SDF တပ်ဖွဲ့ကစီးရီးယားတပ်ဖွဲ့တွေကိုတနင်္လာနေ့ကတံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့အကြောင်းနဲ့အသိမ်းခံထားရတဲ့ကြေးရွာ၄ရွာကနေတိုက်ထုတ်လိုက်တဲ့အကြောင်းပြောပါတယ်။ပြည်နယ်မြို့တော်ဒိုင်ယယ်ဇောင်းနာက SDF တပ်ဖွဲ့တွေအရင်ကထိန်းချုပ်ထားတဲ့ကြေးရွာ၄ရွာကိုရုရှားကျောရုံးနောက်ခံပြုစီးရီးယားစစ်တပ်ကသိမ်းယူခဲ့တယ်လို့တနင်္လာနေ့စောပိုင်းမှာနိုင်ငံပိုင်စာနာသတင်းဌာနကပြောပြီးတိုက်ခိုက်ရတဲ့ရွေချက်ကတော့မပြောပါဘူး။IS စစ်သွေးကြအဖွဲ့နဲ့ပူးပေါင်းတယ်လို့ဆွဆွဲပြီးရုရှားအမျိုးသမီး16ဦးကိုအီရတ်တရားရုံးတစ်ခုကနေထောင်ဒဏ်တသက်တကျွန်းပြစ်ဒဏ်ချမှတ်လိုက်ပါတယ်။အကြမ်းဖက်ဝါဒဆွဲဆိုင်ရာအမှုတွေကိုကင်တွယ်တဲ့ဘက်ဒက်ဘဟိုရာဇဝတ်တရားရုံးကနေအဇာဘိုင်ဂျန်ကအမျိုးသမီး6ဦးနဲ့တာဂျစ်ကစ္စတန်က4ဦးတို့ကိုလည်းအလားတူဆွဲချက်တွေနဲ့တနင်္လာနေ့မှာပဲထောင်ဒဏ်တသက်တကျွန်းပြစ်ဒဏ်ချမှတ်ခဲ့ပါတယ်။ IS စစ်သွေးကြတွေကအလိုမတူပဲတူရကီကနေသူတို့ကိုခေါ်ဆောင်လာခဲ့တာဖြစ်ကြောင်းတရားခဏအများစုကတရားရုံးကိုပြောကြားခဲ့တာပါ။ကလေးငယ်တရားကြောင်နဲ့အတူရုရှားစကားပြောအမျိုးသမီးအယောက်90ကနေ80ကျားဟာအီရတ်မှာအဖမ်းခံခဲ့ရကြောင်းရုရှားနိုင်ငံသားရေးဝန်ကြီးကဒီလအစောပိုင်းမှာပြောကြားခဲ့ပါတယ်ရှင်။
VOA American တဲ့မနေ့ဖက်မြန်မာဘာသာအစီအစဉ်လေးကိုမနေ့6နာရီကနေပြီးတော့9နာရီထိလိုင်းထိုမီတာ32 kHz 9335လိုင်းထိုမီတာ40 kHz 9483လိုင်းထိုမီတာ48 kHz 6753နဲ့ဒုတိယနာရီဘက်မှာလိုင်းလက်မီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်။မနေ့7နာရီကနေ9နာရီထိပြန်လည်ထုတ်လွှင့်ချက်ကိုတော့ไคโลเมตร20 25 32ตัวนี้พั้นอยู่นะครับทีวีก็นี่ตะนิลามะเนเผ่ตะเนี่ยพวกได้เสร็จแล้วทุบลงนี่บาร์เลยฟันซีเดียวซะสู่คันเนี่ยได้ไรเดอร์สะดินดอกกูวาลุงเนี่ยกูโจซูรุหมู่มาเตียหลุยะตะติเจถั่วสู่แก่ดูดูเยมุโมยันไหนกูยะตะพั่วสีกันชูพ้อมุสัญญาอุบดีเนี่ยท่องตันฉ่ำมาไล่ปี้ลุยะตะพั่วเปียวกุนยาดูก็ตะนิลุนี่มาเปียวเลยจองไรเดอร์สะดินตะบู่มายีทาบาร์เลยยะตะพั่วเปียวกุนยาก็อะเตซิดูกูอติจะมาเปียวดุท่องตันมะเนเน่ฉ่ำไล่เดซอรากูเลยไม่เปียวบาวဒါပေမဲ့ပြည်တွင်းကလာတဲ့သတင်းတွေမှာတော့ထောင်ထံတစ်နှစ်ချမှတ်လိုက်တယ်လို့ရေးသားဖော်ပြကြတာလည်းရှိပါတယ်။ဒူရဲမှုမိုးရနိုင်ကိုရဲတပ်ဖွဲ့စီမီစီကံဥပဒေအရအပြစ်ပေးလိုက်တာဖြစ်ကြောင်းသူ့အမှုကိုရဲတရားရုံးကစစ်ဆေးဆုံးဖြတ်ပြစ်ဒဏ်ချမှတ်ပြီးတော့အကျဉ်းထောင်ကိုပို့လိုက်ပြီးဖြစ်ကြောင်းရဲတပ်ဖွဲ့ပြောခွင့်ရရဲမှုကြီးမျိုးသူဆိုကရိုက်တာသတင်းဌာနကိုပြောပါတယ်။ဘယ်ရဲတရားရုံးကနေစစ်ဆေးစီရင်ခဲ့တယ်ဆိုတာရဲမှုကြီးမျိုးသူဆိုကမပြောသလိုဒူရဲမှုမိုးရနိုင်ကိုအပြစ်စီရင်လိုက်တာမှာဥပဒေရဲ့ဘယ်ပုံမှန်အရာပြစ်ဒဏ်ချမှတ်တယ်ဆိုတာကိုလည်းအတိအကျမပြောပါဘူး။ရိုက်တာသတင်းတော့ကမေးတဲ့မေခွန်းအတော်မများကိုရဲမှုကြီးမျိုးသူဆိုကပြန်မဖြစ်သလိုထောင်နံဘယ်လောက်ချလိုက်တယ်ဆိုတာကိုလည်းမပြောပါဘူး။အဲ့ဒီအစားထောင်နံချမှတ်လိုက်တယ်လို့သာပြောပြီးတော့ကို့ဘာသာစုံစမ်းဖို့ရိုက်တာသတင်းတော့ကိုပြန်ပြောပါလေ။ဒူရဲမှုမိုးရနိုင်ရဲ့ဇနီးဖြစ်သူမတူတူကိုရိုက်တာကဆက်သွယ်မေးမြန်းတဲ့အခါသူ့ခင်မွန်းထောင်နံချမှတ်ခံရတဲ့ကိစ္စသူ့ကိုအကြောင်းကြားတာမရှိသေးကြောင်းနဲ့သူ့ခင်မွန်းကိုဒီဇင်ဘာလ၁၂ရက်နေ့ကလေးကတွေ့ခွင့်မရတဲ့အကြောင်းပြောပါလေ။ကိုဘာလုံးနဲ့ကိုကျော်စိုးဦးတို့ကိုအထက်အမင်းကထောင်ချောက်ဆင်ဖမ်းဆီးခဲ့တာဖြစ်တယ်လို့အေဘီလ20ရက်နေ့တရားခွင်မှာဒူရဲမှုမိုးရနိုင်ကထွက်ဆိုခဲ့တာပါ။အဲ့ဒီအထက်မင်းဆိုတာကိုရဲမှုချုပ်တင်ကိုကိုကညွှန်ကြားခဲ့တာလို့လည်းပြောပါရယ်။သူရဲမှုမိုးရနိုင်ရဲ့အဲ့ဒီဖက်စုတဲ့နဲ့ပတ်သက်ပြီးသူဟာယုံကြည်တိုက်တဲ့တက်တဲ့တူဟုံမဟုတ်လာမဲ့ဗိုလ်ထူးနေမှာတရားရုံးကဆုံးဖြတ်ချက်ပေးဖို့ရှိပါရယ်။အလူမီနီယံနဲ့တမနိတင်သွင်းကုန်တွေအပေါ်အသေးကောက်ခံမဲ့အခွန်တွေကနေဥရောပတမက EU ကိုတမရဒေါ်နယ်ထရန့်အစိုးရကထာဝရကင်းလွတ်ခွင့်မပြုဘူးဆိုရင်တုံ့ပြန်ဖို့ဂျာမနီပြင်သစ်နဲ့ဗြိတိန်ခေါင်းဆောင်တွေအဆင်သင့်ဖြစ်နေပြီလို့ဂျာမန်ဝန်ကြီးချုပ်အန်ဂလာမာကဲလ်ကပြောပါတယ်။တမရထရန့်နဲ့ပြီးခဲ့တဲ့တောက်ကြနေ့ကဝါရှင်တန်မှာဆွေးနွေးခဲ့ပြီးတဲ့နောက်ပြင်သစ်တမရအမ်နျူအယ်လ်မာခရွန်နဲ့စနေနေ့မှာဗြိတိန်ဝန်ကြီးချုပ်ထရီဇာမေနဲ့တနင်္ဂနွေနေ့မှာဆက်သွယ်ဆွေးနွေးခဲ့တယ်လို့ဝန်ကြီးချုပ်မာကဲလ်ကပြောပါတယ်။အမေရိကန်အနေနဲ့ EU အပေါ်ကုန်သွယ်ရေးဆိုင်ရာအရေးယူလှုပ်ဆောင်ချက်တွေမချမှတ်သင့်ဘူးဆိုတာသူတို့ခေါင်းဆောင်၃ဦးသဘောတူကြပြီး EU အနေနဲ့ကိုယ့်အကျိုးစီးပွားကိုနိုင်ငံဆောင်ကုန်သွယ်ရေးဆိုင်ရာမူပေါင်းတဲကနေကာကွယ်ဖို့တန်တိတ်တန်ချထားတယ်လို့လည်းဝန်ကြီးချုပ်မာကဲလ်ကပြောပါရယ်အဖွဲ့ဝင်28နိုင်ငံပါ EU အနေနဲ့ဘာတွေလှုပ်ဆောင်မယ်ဆိုတဲ့အတိအကျကိုတော့ဝန်ကြီးချုပ်မာကဲလ်ရဲ့ပြောဆိုချက်ထဲမှာအတိအကျပြောမထားပါဘူးကုန်သွယ်ကွန်ကနေ EU ကိုယာယီကင်းလွတ်ခွင့်ပေးထားတာအင်္ဂါနေ့ကျရင်တက်တန်းကုန်ဆုံးမှာဖြစ်ပါတယ်။တနင်္ဂနွေကကစားတဲ့အင်္ဂလန်ပရီးမီးယားလိဘောလုံးပွဲတွေမှာမန်ချက်စတာ2တင်းလုံးအနိုင်ရသွားပါတယ်။မန်ချက်စတာယူနိုက်တက်ကအင်ကွင်းမှာအာဆင်နယ်အသင်းကို2ဂိုးတကူနဲ့နိုင်ပါတယ်။ချန်ပီယံဖလားရထားပြီးသားဖြစ်တဲ့မန်စီးတီးအသင်းဟာလည်းအဝေးကွင်းမှာဝက်ဆမ်ကို4ဂိုးတကူနဲ့နိုင်ပါတယ်။မန်စီးတီးအသင်းဟာဒီပွဲမှာပထမ2ဂိုးသွင်းပြီးချိန်ပွဲပေါင်း35ဝက်မှာစုစုပေါင်း9ရေအတွက်100သွင်းယူတဲ့စံချိန်တင်သွားတဲ့အပြင်နောက်ထပ်2ဂိုးထပ်သွင်းနိုင်တဲ့အတွက်အခုဆိုစုစုပေါင်းသွင်းကို102ဂိုးရှိသွားပါပြီ။ဒါကြောင့်2009-2010ဘောလုံးရာသီမှာ Chelsea အသင်းစံချိန်တင်ထားတဲ့ရာသီတစ်ခုအတွင်းစုစုပေါင်းသွင်းကို103ဂိုးကိုစံချိန်ချိုးနိုင်မှုနောက်ထပ်2ဂိုးပဲလိုပါတော့တယ်။လက်ရှိမှာ Man City ရဲ့စုစုပေါင်းရမှတ်က35ဝက်ကစား93မှန်ရထားပြီးဖြစ်တာမို့2009-2010ဘောလုံးရာသီမှာ Chelsea အသင်းနဲ့စံချိန်တင်ထားတဲ့ဘောလုံးရာသီတစ်ခုအတွင်းစုစုပေါင်းရမှတ်93မှတ်ကိုစံချိန်ချိုးဖို့နောက်ထပ်9ပွဲတစ်ပွဲပဲလိုပါတော့တယ်။နိုင်ရတဲ့ပွဲရည်အတွက်ကိုကြည့်မယ်ဆိုရင်လည်းအခုချိန်ထိပွဲပေါင်း30ကိုနိုင်ရထားပြီးဖြစ်တာမို့2019-2019ဘောလုံးရာသီက Chelsea စံချိန်ကိုမှီနေပြီဖြစ်ပြီးစံချိန်ချိုးဖို့အတွက်နောက်ထပ်နိုင်ပွဲတစ်ပွဲပဲလိုပါတယ်။စပိန်လာလီဂါကြံပွဲမှာတော့ဘာစီလိုနာအသင်းကဝေးကွင်းမှာဒီပိုဒီပိုအသင်းကို4-2နဲ့နေရပြီးချန်ပီယံဖလားကိုရသွားပါပြီ။ဒီပွဲမှာမက်ဆီကဟက်ထရစ်သွင်းယူပါတယ်။ဘာစီလိုနာအသင်းဟာစုစုပေါင်းပွဲစဉ်38ပွဲမှာလက်ရှိအချိန်ထိ26ပွဲနိုင်10ပွဲတည်ကျထားပြီးရှုံးပွဲမရှိသေးပါဘူး။နောက်ကစားဖို့အတွက်ကတော့4ပွဲကျန်ပါသေးတယ်ခင်ဗျာ။ထိုင်းနိုင်ငံချင်းမိုင်မြို့ကတစ်တောမြေပေါ်မှာအစိုးရကအစ်မြင့်အင်အားစီမံကိန်းတစ်ခုတည်ဆောက်ဖို့စီစဉ်တာကိုကန့်ကွက်တဲ့အနေနဲ့တနင်္ဂနွေနေ့ကချင်းမိုင်မှာလူ1000ကျော်စုဝေးဆန္ဒပြကြတယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။ဒါဟာထိုင်းနိုင်ငံမှာလက်ရှိစစ်အစိုးရအုပ်ချုပ်လာပြီးတဲ့နောက်အကြီးဆုံးဆန္ဒပြပွဲတစ်ခုဖြစ်ပါရယ်။ဒွိုက်စုတစ်တောင်ကို
ထိခိုက်စေတဲ့အဆောက်အုံတွေကိုဖြိုချပေးဖို့အစိမ်းရောင်ဖဲပြားတွေတက်စင်ထားတဲ့ဆန္ဒပြသူတွေကအစိုးရကိုတောင်းဆိုပါတယ်အစိုးရကခုနှစ်ရက်အတွင်းလုံမပေးရင်နောက်ထပ်ဆန္ဒပြပွဲတွေထပ်လုပ်မယ်လို့လည်းပြောပါတယ်ဆန္ဒပြပွဲဆူစင်သူတွေဟာဒီမတိုင်ခင်ကတည်းကစီကံတဲ့အညီဆန္ဒပြခွင့်ပြုဖို့တင်ပြတောင်းခံခဲ့တာ ကြတော့ဆန္ဒပြပွဲကိုခွင့်ပြုခဲ့တာဖြစ်ပြီးသူတို့အနေနဲ့တဘာဝပတ်ဝန်းကျင်ရေးရာကိစ္စကိုပဲပြောရမှာဖြစ်ပြီးနိုင်ငံရေးမပါရဘူးလို့သတ်မှတ်ထားကြောင်းရဲတပ်ဖွဲ့ကရိုက်တာသတင်းဌာနကိုပြောပါတယ်ရှင်။ဒီဖက်ကွန်ဝါရှင်တန်ဒီဖွဲ့ဒါဗမေရိကန်ဗီအိုဝေး ဒရင်လောတပုတ်ကိုတင်ဆက်ပါမယ်မြန်မာနိုင်ငံအနောက်ချမ်းကဒုက္ခသည်အရေးဒရင်လောဖြစ်ပါတယ်ရိုဟင်ညာဒုက္ခသည်တွေနေရာပြန်နှံ့ရေးကုလသမဂ္ဂလူမျိုးရေးကောင်စီမှဆွေးနွေးအဖြေရှာသွားမှာဖြစ်တဲ့အကြောင်းဘင်္ဂလားဒေ့ရှ်နေဆက်ရိုဟင်ညာဒုက္ခသည်စခန်းကိုကိုယ်တိုင်တွားရောက်ကြီးစုခဲ့ကြတဲ့လူမျိုးရေးကောင်စီအဖွဲ့ဝင်တန်တမန်တွေကပြောကြားလိုက်ပါတယ်ဒီကနေ့တနင်္လာနေ့မြ
Sangaulon Lipalare Pueha, through a Bangladesh keys in doing No Man's Land, Nema Bangladesh Nezet Ninia Abawi, Coxix Bazama Shire, Rohija Doka des Kanugu, Dwayao Jishugetabai, Doka de Mutmiri, Kalinari Abawi, Dawin Shidurin and Letriso, Mimia Getabai. ตรุโกไรญินตุยเกยะเรโรฮิงญาดุขะเดรีเยอะเฉินนี้กูมะเนตะนุมณีนี้กาดุขะเดสคัมมาปิโลดเดตะเทนซาชินลินบวยอะตรินตะมัตตีติกะเปียวสุเกจาบาเรดิกะเนญะมานายงานโกเสร็จละถั่วความะคีซินเนปะตะลุเลละชิลงโจยกองซีอะเล่จาอุกกะถาปิรูนายงานซายากุละตะมกะตะมัตจีกุสโตโฟเอดอลโฟมีซากอลเดอร์เวลสเกสกะตะเทนดอกตุยกูอะคูลุเปียวบาเร Different authorities at the central and local levels. We are visiting the Rakhine State. Pahune, Vidasanya, and Avani, Pawi, Tawanshi, Alune, General Tidi Chacha, Sunijama, Chapari, Sakaiminego, General Tomava, Dilunia Alunga, Chinurigu, Tibima, Sister Baruyam Lensrago, New York, Kulamaga, Lunjue Consima, General Sunivame, the Lozema, Norte, General, two Biojanaga, Kulamaga, Bimujuga, Mimananga Sanya, two Jambi Poku, Kana like this Rava. ဒါကြောင့်ဒီအရေးကိစ္စတွေအားလုံးအတွက်ဖြစ်ပေါ်နေတဲ့အခြေအနေကိုကျွန်တော်တို့အကဲဖြတ်ဖို့လိုအပ်ပါတယ်။ရိုဟင်ဂျာအကြမ်းတဲကိုလုံခြုံရေးကောင်စီအနေနဲ့အဖြေရှာဖို့လှုပ်ဆောင်သွားမှာဖြစ်တယ်လို့လဲရုရှားနိုင်ငံဆိုင်ရာကုလသမဂ္ဂတမ်မတ်ကြီး But there is no magic solution. There is no magic stick to solve all these issues. ဒီလိုဘင်္ဂလားဒေ့ရှ်မှာရောမြန်မာနိုင်ငံမှာပါ ဖြစ်ပျက်နေတာဒီအားလုံးကိုကျွန်တော်တို့ကိုယ်တိုင်လာပြီးတော့ကြည့်ဖို့တကယ်ကိုလိုအပ်ပါတယ်ဒါပေမဲ့ဒါဟာနေရင်းညချင်းဖြစ်ရှင်းလို့ရတဲ့ပြဿနာမျိုးမဟုတ်ပါဘူးဒါကိုဖြစ်ရှင်းဖို့အတွက်နိုင်ငံဆက်ဆံရေးနီလန်းမြင့်တင်ပေးဖို့ကိုပဲကျွန်တော်တို့ဆက်လုပ်နေရမှာပါဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံနှစ်နိုင်ငံအစိုးရကြီးအပြီးသဘောဆောင်တဲ့ညှိနှိုင်းဆွေးနွေးမှုတွေလု
ဒီနေ့ကိုတွားရောက်ကြည့်ရှုပြီးဒုက္ခတဲ့အမျိုးသမီးမိန်ကလေးငယ်တွေကိုကိုယ်တိုင်တွေ့ဆုံမေးမြန်းခဲ့တဲ့ဗြိတိန်နိုင်ငံဆိုင်ရာကုလသမဂ္ဂတာအမတ်ကြီးကယ်ရင်ပီယားစ်ကလည်းသူတွေ့ခဲ့ရတဲ့အခြေအနေတွေကိုခုလိုပြောပြပါတယ် ตนาเสียก้องเนี่ยที่อมยุตมี่ริเนี่ยกลิ้งเหยรี่จုံตึกขึ้นอ่ะดาเรเนี่ยอะคู่เสร็จปิ๊ดแล้วตรุยินสั่นเนี่ยดาริด้วยอจี้เจ๋เสิมก้องผิดอ่ะบาเรตึกตนาโบเลยก้องมาเรดีโลผิดอ๋อลูกตาชินๆลุ่ฉ่องน่ะผิดแต่ด้วยเลยตึกกูจောက်เสียก้องมาเรดาหาตรุรี่เนียนยิ้นเปลี่ยนไหนหมดด้วยลงจุยิ้นก๋องสีอนีเนี่ยนีลั้นชาโบจูบ้านเนี่ยเนี่ยมาสั่นข่มหมู่ประมาณน่ะบะลောက်สิเนี่ยเลยสร้ากูปะณีบาเร မိုးရာဒီကာလရာဒီဥတုတန်ကြောင့်ဒုက္ခသည်တွေရဲ့အခြေအနေပိုးပြီးဆိုးလာမှာကိုအလွန်ဆိုးရိမ်မကင်းဖြစ်မိကြောင်းဒုက္ခသည်စခန်းတွေကိုကြည့်ရှုပြီးအမေရိကန်ပြည်ထောင်စုဆိုင်ရာလက်ထောက်ကုလသမဂ္ဂတာအမတ်ကြီးကယ်လီကာရီကလည်းပြောပါတယ် The Bangladeshi government has certainly done an incredible job ဒီဒုက္ခသည်တွေရေးပေါ်လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မှုကြီးမားတဲ့အလုပ်ကြီးကို Bangladesh အစိုးရကကြိုးစားလုပ်ဆောင်ခဲ့တာတွေ့ရပါတယ် ဒါပေမဲ့ Monring ကာလရောက်တော့မှာမဟုတ်ခြေနေတွေတိတ်ကိုဆိုးွားလာနိုင်ပါတယ်။မုတ်တုံမိုးစတာနဲ့ပေါ်ပေါက်လာတဲ့ခြေနေတွေအတွက်ကျမတို့တိတ်ကိုဆိုးရိမ်ပါတယ်။
Rohingya pyatana ha tamai chaw ne chi bi taik ko shou thwe bime let twe phie sha nai me lo myaw lin tha chaw tiyaw naingae san ya let thaw kula tamaka tan mat ji wu hai do ga tadin sa shin lin bwe twin pyaw cha ke bare. This is a very complicated issue. Di pyatana ha taik ko shou thwe de pyatana ba tamai chaw ne chi ne de lo lu myo yi ba da yin ne le sat nwe ni bare. Di ye kaisa go kula tamaka long jong yi kaw si a pa kwin naingae ga atai wai ne ba let twe lou saung bu lo at bare. ဒီပြဿနာပြည်လည်ရေးအကူအညီပေးရမှာအပြုသဘောဆောင်တဲ့ကဏ္ဍကနေအားလုံးလှုပ်ဆောင်ဖို့မျှော်လင့်ပါတယ်ပြဿနာအတွက်အခြေကလွယ်လွယ်ရမှာမဟုတ်ပါဘူးဒါပေမဲ့အားလုံးအတူတကွာလက်တွဲလှုပ်ဆောင်ရင်းနီးလန်းရှာနိုင်မယ်လို့ထင်ပါတယ်ဒီကနေ့မြန်မာနိုင်ငံကိုရောက်ရှိလာမဲ့လုံခြုံရေးကောင်စီဖွဲ့ဝင်တဲ့အမတ်တွေကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်လက်ခံတွေ့
ngan khí sinh gu, gu wèk dì dì nè, bì rù nà ngan rì gà, u sàng gè jà rà phì bà rè xì? Mà yin jì nàn bì bì dò rà phì bà rè, gu sà bì dò tìm bì bì mà gà rò, mì mà yì sù nì gà mè phì bà rè. Dì dì bà mì mà yì sù nì gà mà rò, xì bì ngà lù dù mà rì yì nè bàt tà bì dò, lè xì mì mà sù yà nì nè mù gà rà bì mì xì dè dù, tà nè ngà yàu mì mà lù dù mà rì, kè kè rì nè ကိုကျော်တောင်းကိုကုဇော်ဝင်းနိုင်ငံတွေ့ဆုံမေးမြန်းတင်ဆက်ထားပါတယ်ခင်ဗျာဥကြတာအခုလိုပြောရလာပြီးတွေ့ဆုံမေးမြန်းတွေ့ရတဲ့ကျေးဇူးတင်ပါခင်ဗျာကျွန်တော်လည်းဒီလိုပြောခဲ့ရတဲ့ရုပ်ချက်မှာလည်းကြာပြီးဟုတ်ကဲ့ဆိုတော့ပထမဆုံးတော့ဥကြတောင်းကထိုင်နိုင်ငံမှာအခြေစိုက်ပြီးတော့မြန်မာလူသမားတွေအခွင့်အရေးကိုအကျိုးဆောင်ပေးနေတဲ့သူပေါ့နော်ဆိုတော့ဥကြတောင်းတို့ ဖွဲ့စည်းနေတဲ့ဘာတွေလုပ်နေကြလဲဆိုတာကိုကျွန်တော်တို့အရင်ကြောက်ပြပေးလို့ရမယ်ကျေးဇူးတင်ပါတယ်ဟိုကျွန်တော်တို့ဖွင့်နိုင်ရတော့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားများအဖွဲ့ဟိုမြန်မာအဆိုရှင်ထိုင်းလန်အဒိုကောက်နေတဲ့အမေဒီပေါ့နော်ဘန်ကောက်မှာရှေ့စိတ်ပါတယ်ဟုတ်ကဲ့ဟိုထိုင်းနိုင်ငံဆိုတာကတော့မြန်မာနိုင်ငံကထွက်သွားတဲ့အလို့သမားတွေအများဆုံးရှိတဲ့နိုင်ငံလို့ပြော
let him the Tanangayama Yoni, the Mimalotamari, a chain, the Pamia, Quachamushi, the little Tamil. General Rodnua Yegesa, Lola, Gay, Natam Bill, Nekani, Utense, Timjong, Tamada, or Pilla, and the town set him a tank in the Shini, the Aro, Totoko, Sovare. But young Lesoro, or the Tai Bao, and Nangasago Yoni, the Mamanangan Dario, a lot of Mario, or Vizim Tanking, Soya, Sesseha, General Tanji, the Yawan Tatar, Lumashiu, Tiano, Lotma. ဟုတ်ဘူးဆိုပြီးတော့အဆင့်တစ်ပြေးညင်းပေးခဲ့ပါတယ်အဲအဲ့ဒီ2017မှာကျွန်တော်တို့ဟိုမြန်မာနိုင်ငံသားတွေရဲ့ဟိုတက်လုံချုံရဲ့ဘဝလုံချုံရဲ့လုံးဝကိုမရှိတဲ့အရှင်တွေပါအဲ့2017ဦးသိန်းစိန်တမတာတက်လာတဲ့အချိန်ခါမှာဒီဘက်ရောက်လို့တမတွေအတွက်ဟိုတဆုံးတရာအကာအကွယ်တွေအကူအညီတွေရလာခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာဟိုဘာကောင်းမြန်မာနိုင်ငံဟာဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာ
ဒါမြန်မာနိုင်ငံသားတွေကအထူးကိုအားရချင်တဲ့ပုံရည်ဖြစ်တယ်။ဟိုတက်တည်တခုအနေနဲ့ပြနိုင်ရင်တော့2016မှာဖြစ်ခဲ့တဲ့လက်ကျွန်းလူသားမှုဆိုလို့ရှိရင်အဲ့ဒီမြန်မာနိုင်ငံလုံးတမကူညီစောင့်ရှောက်ရေးကော်မတီတရားဝင်ဖွဲ့ထားတဲ့အတွက်ဒီအဲ့ဒီဝင်းနဲ့ဆိုတော့ဒီနေ့ဒီရှင်တွေတက်ပြတ်မခံရတာဟာဒါဥဒင်းစင်ခေတုံးကကျွန်တော်တို့ပြင်ပဖွဲ့စည်းတွေနဲ့ဆိုရတဲ့တကယ်ပူး
ဒီပြည်ပမှာတခြေစေတဲ့တန်ယုံနဲ့အဲဒီမြန်မာအစိုးရနဲ့ကျွန်တော်တို့ပြည်ပအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်အားနေသွားတယ်အဲတော်တော်ကြီးကိုအားနေသွားတယ်အဲအဲ့ဒီနောက်ပိုင်းမှာဗာဒီပို့ပြီးတော့ကောင်းဆောင်လာတယ်လူတွေအကြောင်းလေးဖြစ်လို့အဲ့လိုဖြစ်သွားတယ်ဟုတ်ပါဘို့အဲဒီလူတွေအကုန်လုံးပြောင်းလဲသွားတော့ကျွန်တော်တို့ပြည်ပအဖွဲ့အစည်းတွေနဲ့မြန်မာလူပုဂ္ဂိုလ်နဲ့
ကျွန်တော်တို့တတိထားမိတာကဥဒင်းစိုးကတက်လာပြီးတဲ့နောက်ပိုင်းမှာသူတို့ထိုင်းနေမြန်မာကြားထဲမှာမြန်မာလူသမားတွေအတွက်တည်တံ့ယူပြီးတော့ဒီ MOU ထုတ်လိုက်တာကျွန်တော်တို့တွေ့တယ်လေအဲဒီတော့ကတော့အဆင်ပြေသလိုလိုအလုပ်သမားတွေကြားထဲမှာပေါ့နော်အတန်ကြားလိုက်ရတယ်ဆိုတော့အဲ့ဒီထုတ်ခဲ့တဲ့ MOU ကဒီနေ့အကျုံးဝင်တော့လားအဲ့ဒီပုံမှာထပ်ပြီးတော့ထိုးတဲ့ MOU တွေရှိလားလို့
ဒါမို့လဲသဘောတူညီချက်တွေပြောင်းလဲမှုတွေဖြစ်သွားလို့အခုလိုအခြေအနေကိုပြန်ရောက်သွားနောက်ပြန်ဆုတ်သွားတာလားအမူကကြတော့ထိုင်နိုင်ငံတွေမှာဥပဒေစင်မတိုင်ခင်တည်း2010မှာတိုင်ခင်တည်းနဲ့1800လောက်တည်းစပြီးတော့ဟိုစီစဉ်ချတယ်အစီအစဉ်ချတယ်ဆိုတာကတရားဝင်ရှင်းပြောင်းသွားလာမှုပေါ့နော်ဟိုဂျီလူကြီးအစိုးရအချင်းချင်းဆိုတဲ့ပုံစံမျိုးအနေနဲ့လုပ်ကြတာဒါပေမဲ့အဲ့ဒီနှစ်ထောင်တစ်ဆယ်မ
ဒီမှာအမှုတွေကိုအစိုးရရှင်းဆိုတဲ့ခေါင်းစဉ်အောက်မှာလောက်ကန်ပင်ဆိုတာလေးကိုအခွင့်အထူးခံဖို့အတွက်လုပ်ကြတာပဲဖြစ်တယ်။ဝန်ကြီးကောင်းတာကအမိုယူဆိုတဲ့အဲ့ဒီတရားဝင်မှုတစ်ခုကိုကာကွယ်ယူပြီးတော့မှဒီနေ့ဒီချိန်ထိအဲ့ဒီအမိုယူနဲ့သွားတဲ့အလုပ်သမားတွေပြဿနာတက်နေတာဟာအဲ့ဒီတရားဝင်မှုကိုကာကွယ်ယူပြီးတော့မှတရားမှုလုပ်နေတာကိုပေါ်လွင်စေတာပဲဗျ။နိုင်ငံတော်အဆင့်လ
lebe lo tumba wanji yo si bo ku tan wanji yo dong san su ji yo naw bi lo myanmar tan ma ji de ne ji we lo da ma le chan byo ba de lan chang ni lwe ni ba de ma ni ba di ma da le ko pyin pi do ma mhan ma kan le phi a lo cha ba ba chang di sa ga ko byo ya le so lo chi yin lu chin mi do a ne ne ta ya win po tha ba de so de taman le da lo kho de a lo tumba kho ja de chan ko a lo yong de ku ko chan lo ko kho sit ba myanmar media de yo နိုင်ငံခြားမီဒီယာတွေကခေါ်ပါခင်ဗျားတို့မူလစာချုပ်ပါစီကံအတိုင်းတကယ်ကိုကိတ်ကြီးတယ်ဆိုလို့ချင်းကျွန်တော်အဲ့ဒီအလုပ်ကိုချင်းပါပဲအပြင်းထန်ဆုံးပြစ်ဒဏ်ကိုပေးပါဆိုပြီးတော့ကျွန်တော်အဲ့ဒါမျိုးထောက်ပြခဲ့ဖို့ပါတယ်မြန်မာပြည်ကလူငယ်အလုပ်သမားတွေကြာကြာမမပေါ့နော်ဒီနေ့စဉ်ထွက်မြဲထွက်နေစေဘယ်ရောက်သွားရင်လဲဒုက္ခရောက်မြဲရောက်နေစေဘာမှလဲအခွင့်အရေးလည်းမရဘူးကာ
ကိုကဒီအစိုးရမှာဂျီလူဂျီလို့နာမည်ခံထားပဲမဲ့အဲ့ဒီအလုပ်သမားနဲ့အဲ့ဒီအစိုးရဂျာမာကအေဂျင်စီလို့ခေါ်တဲ့အဲ့ဒီတည်တည်ပြောလို့ရှိရင်လူပွဲစားတယ်ပေါ့အဲ့ဒီထိုင်းဘက်ကပွဲစားရဲ့ဗမာဘက်ကပွဲစားတယ်နဲ့သူတို့အဲ့ဒီစွတ်စွတ်ပြောတဲ့အလုပ်သမားခေါ်စားလောက်ကန်ခွင့်ပေါ်မှာမူတည်ပြီးတော့မှအတင်းပြချစားမှုတွေနဲ့ဆက်နွယ်နေတဲ့အခါအဲ့ဒီအလုပ်သမားတွေရဲ့အခွင
ဆိုတာလေအလုပ်သမားတွေဟာအမှန်တကယ်ကအစိုးရအချင်းချင်းပို့လိုက်တဲ့အလုပ်သမားတွေဟာဒုက္ခရောက်လို့ရှိတန်ရုံကိုဖြစ်စေအလုပ်သမားတန်ရာရှိကိုဖြစ်စေ၎င်းတို့ကိုပို့တဲ့အေဂျင်စီကိုဖြစ်စေဘူးကြီးတောင်းရမယ်ကိုစားကျွန်တော်တို့လိုလွတ်လပ်တဲ့အသိအဖွဲတွေကိုဘာကြောင့်ဘူးကြီးတောင်းတလဲဆိုနှိတ်ကိုကပဲလည်းရင်ဒီအစိုးရရောဒီသူတို့ရဲ့အေဂျင်စီတွေရောစီကံနေလဲမကြပဲနဲ့ပို့လေဆိုတာပို့
ပါတယ်တကယ်တကယ်သူတို့ဒီရုပ်ောက်ပွဲမတိုင်ခင်မှာဟိုမက်ဆေ့ချ်ရုံးကြတယ်ထဲမှာအချင်းပြတ်ချသမှုတက်ဖြစ်မယ်ဆိုပြီးတော့သူဦးစားပေးစင်းထဲမှာတောင်ပါတယ်ဒါပေမဲ့အခုလိုမျိုးမြန်မာအလုပ်သမားတွေခေါင်းပုံဖြတ်ခံနေရတာကုတ်သွေးဆုတ်ခံနေရတာလူမောက်ကုတ်ခံနေရတာတရားဝင်နီလာနေပေါ့နော်တရားဝင်လူမောက်ကုတ်ခံနေရတာဒီအဲ့အရာတွေကိုတက်ဖြစ်ဖို့အတွက်ကကျွန်တော်တို့ကပို့တဲ့ အေဂျင်စီတွေကိုကျွန်တော်တို့ကရေးရွာမှာလားဒါမှမဟုတ်အချင်းပြတ်ချသမှုရှိနေတဲ့ဝန်ထမ်းတွေတန်ရုံးပဲဖြစ်ဖြစ်ဒီဒီဘက်ကအလုပ်သမားဝန်ကြီးပဲဖြစ်ပြည်ထောင်ဝန်ထမ်းတွေကိုကျွန်တော်တို့အရေးရွာဘာလို့ကျွန်တော်တို့အဓိကဦးစားပေးပြီးလုပ်ရင်ပြည်လဲမယ်လို့ထင်တယ်အရေးယူဆောင်ရွက်လို့တော့ဇာလန်ကပြီးသွားမှာမဟုတ်ပဲမူကိုပြောင်းပလဲရမယ်နဲ့တူမူပေါ်မှာမူတည်မယ်လို့ထင်တယ်ဗ
proposal တခုကျွန်တော်တင်ပြခဲ့တယ်အဲ့ဒါပါလဲဆိုတော့ဟိုရက်ကြီးညအပေါင်းအလညာအပေါင်းဘန်ကြီးမျက်ရှင် MOU ပေါ့ရက်ကြီးဆိုတာကတော့ဟိုအခြေရာအုပ်စုကဖြစ်စီမြို့ပေါ်ရက်ကွက်ကဖြစ်စီနိုင်ငံခြားကိုသွားချင်တဲ့လုံသမားတရားရဲ့ချဲ့လက်ကြီးရက်ကြီးဒီဥက္ကဋ္ဌနဲ့ပူးပေါင်းပြီးတော့ဆောင်ရွက်လိုက်တော့မြန်မယ်အဲ့ဒီကသူတို့ရဲ့တည်င်းချဲ့လက်တွေကိုအလညာလို့ပြောတယ်လုံသမားညွန်ကြားဥပဒေဌာနကနေပြီးတော့စည်းစရာတွေယူမယ်အချဲ့လက်တွေယူမယ်အဲ့ဒီအလုံသမားတရားကိုရီးယားသွားမလားဂျပန်သွားမလားထိုင်းသွားမလားအဲ့ဒီအလုံသမားအတွက်အမှန်တကယ်ကုန်ကြမဲ့စီးရေးကိုတိုးနေဖြစ်စီဘလို့နီးလမ်းမဲ့ဖြစ်ဖြစ်ပန်တကူကစိတ်ထုတ်မယ်အစိတ်ထုတ်တဲ့အချိန်မှာအဲ့ဒီတကယ့်ကိုအဲ့ဒီဈာထဲမှာဟိုဒီဟိုအင်းပြချက်ချမှုနဲ့ဒီကောင်းမှုချမ်းမြတ်ချက်မှုကမရှိတော့ဘူးကိုယ်သာဆိုတဲ့အလွာလူတန်းစားလုံးဝမရှိလေတော့ဘူးမရှိတဲ့အတွက်သူရအမှန်တကယ်ပို့တဲ့အခါမှာသူရတကယ်သတ်မှတ်ထားတဲ့ဓမ္မလစ်တာလို့ခေါ်တဲ့အလုတ်သမားခေါ်စာအမှန်အကန်ကိုရောက်သွားမယ်ရောက်တော့သူကအစိုးရနဲ့တဆင်ပူးပေါင်းပြီးတော့ဗန်နဲ့ပို့ထားတဲ့ငွေဖြစ်တဲ့အတွက်အဲ့အလုတ်သမားရဲ့အချက်လေရောငွေကြေးလီပတ်စီစဉ်မှုရောဗန်နဲ့
မြန်မာတိုင်းရုံးကနေတဆင့်လာမှာဖြစ်တဲ့အတွက်လောက်သမားတွေစီကိုမိသားစုတွေစီကိုငွေလေးလုံလုံချုံချုံရောက်သွားမယ်။နိုင်ငံတော်စုကလည်းတကယ်ပြင်ကနေတဲ့အခေါ်အခွန်ရမယ်။နိုင်ငံတော်စုကလည်းဒီမှာရမယ်။ကောင်းမွန်ဖြတ်မှုလေးပြောက်သွားမယ်အချင်းပြေချစမ်းလို့ပြောတယ်။ကျွန်တော်အဲ့ဒီမူကိုကျွန်တော်တင်ပြခဲ့တယ်။နှစ်နှစ်ရှိသွားပြီ။ဒါပေမဲ့အဲ့ဒီအချိန်တုန်းကပြောခဲ့တဲ့လူကြီးတာဝန်ရှ
ကျွန်တော်တို့ဒီထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာလူသမားတွေအခြေအနေဒီဟာပါမြားကွာတယ်ခုကဟိုဘုံပြောင်းပြင်လေအရေးကြီးကပါလာဖြစ်နေပေါ့နော်ဟုတ်ကဲ့အစိုးရကပြောင်းပြောင်းတော့ညာလေပဲလုံရုပ်လုံးစင်တိုင်းကဒီအမ်မိုယူလောကတခုနဲ့အလို့သမားတွေကိုစီမံခန့်ခွဲနေတာအရင်တုန်းကမူတိုင်းပဲတွားနေတာကျွန်တော်တို့တိုင်းပြည်ပဲဟိုမကောင်းဘူးလို့ကျွန်တော်ပြောချင်တယ်ဆိုတော့ဥကျောက်တောင်းလို့ထိုင်းနိုင
ဘလောက်လောက်များထင်မလဲခမန်းကြီးပြောကြတာရောနံပါတ်အမျိုးမျိုးရှိတယ်အစိုးရတရားဝင်ထုတ်ပြန်ထားတာတော့ဒီ MOU နဲ့ထွက်တာရောဒီ အကျိုးရတော့ပြောမှာပေါ့ဟိုထိုင်းမှာဆိုလို့ရှိရင်လောသမားတန်ရရှိငါရပို့ထားတယ်အမလေးကမှာဆိုလို့ရှိရင်တရားဝအတိုင်းဒီလူပမာလောက်နေတယ်ဘယ်လိုနည်းနဲ့မှဟိုမကြည့်မှန်နိုင်ဘူးမကြည့်ကြနိုင်ဘူးမကြည့်ကြနိုင်ဘူးဆိုတော့အဓိကကဟိုမြန်မာတိုင်းကအနာမည်ခံထားတဲ့ဒီအလုသမားဝန်ကြီးဌာနပို့ထားတဲ့လောသမားတန်ရရှိတဲ့နံပါတ် 1 ဥပပေါင်းဆောင်ရွက်နေတာအလုသမားပွဲစားတယ်နေပို့ပေါင်းဆောင်ရွက်တယ်အဲ့ပွဲစားလူတန်းစားတွေကအလုသမားတွေစီသွားတဲ့အခါမှာတန်ယုံကဆိုတဲ့နာမည်ကိုလွေသုံးစားလုပ်ကြတယ် ဆိုတော့အဲ့ဒီအလုသမားတွေမှာကာကွယ်မဲ့လူဆိုတာမရှိတော့ဘူးပွဲစားကိုလည်းကြောက်ရတန်ယုံကလူတွေကြောက်အောင်ဆိုတော့သူတို့တွေမှာပြေးယုံမှတပါဟိုထိုင်းပြည်လှုပ်ရှင်တာဟိုလှုပ်တာခံယုံမှတပါတခြားမရှိတော့ဘူးဒါအရန်ဝင်နေစရာကောင်းတဲ့အရှင်တွေပါဆိုတော့ဒီလက်ရှိရောက်နေတဲ့တန်မကြီးအတေးရောက်တော့မှကျွန်တော်တို့တင်ပြတယ်ဒီဟိုအလုသမားကူညီဆောင်ရွက်ကော်မတီကိုပြန်လည်ပြီးတော့ အဲ့တဲ့မှာပြီးတော့မှကျွန်တော်တို့တွေရဲ့အတွေ့အကြုံလေးတွေခြေပြီးတော့မှဘလို့အကောင်းဆုံးစီမံခန့်ခွဲကြမလဲဆိုတာကိုတင်ပြပေးမယ်လက်ရှိရောက်နေတဲ့တန်မကြီးတီဒီအလုသမားကန္တာကိုလုံးဝကိုဟိုဟာပေါ့ဟိုစိတ်ဝင်စားတဲ့ဟန်မပြပေးတဲ့အပြင်အလုသမားဝန်ကြီးဌာနလှုပ်ထားတဲ့အဲ့ဒီအလုသမားတန်ရာရှိတွေဖက်ဖို့ပဲသူကတက်ပေးလိုက်တယ်အလုသမားတန်ရာရှိရဲ့ဥတီရှဲကပွဲစားတယ်နဲ့အလုသမားတွေရတ
ဒီတမားကြီးကိုလုံးမဲ့ဝန်ကြီးဌာနတခုဒီလေးတမားတွေအတွေ့အကြုံမလို့တာဥပမာဟိုလမ်းကြီးကဲကိုလုံးမဲ့ဝန်ကြီးဌာနတခုဒီရေမောင်းတဲ့လူတွေနဲ့အဲစကားမပြောတာအဲကျွန်တော်တို့နိုင်ငံခြားအတွေ့အကြုံလဲဆိုတော့တော်တော်ကိုလွဲတယ်လို့ထင်တယ်ဟိုကျွန်တော်တို့ဆိုတာဟိုလုံးနေတာနီလာမကြဘူးစီကံနီလာမမောင်းဘူးနီလာမမောင်းဘူးအမေရိကန်လိုနိုင်ငံတို့ကနောက်အီယူလိုနိုင်ငံတို့ကဟိုယူကေလိုနိုင်
ကျွန်တော်တို့ကကျွန်တော်တို့စီကအကြံဉာဏ်လေးတွေကျွန်တော်တို့ရဲ့အကူအညီတွေပဲဒါပေမဲ့မြန်မာအစိုးရကြတော့ကျွန်တော်တို့စီကအတွေ့အကြုံကိုတစုံတရာယူရကောင်းမှမသိတာလားမယူရှင်းတာလည်းတော့မသိဘူးလက်ရှိရှင်နေရတော့မကောင်းဘူးလို့သွားရှင်းနေဟုတ်ကဲ့ကြောက်တာကျေးဇူးအများကြီးပါတယ် ကျေးဇူးပါကြပြောရဖို့ဖုတ်လိုက်ရအောင်ပြောပြခွင့်ရတယ်ဟုတ်ကဲ့ကျေးဇူးပါဒါကတော့ကိုဇော်ဝင်းလိုင်းစီစဉ်တင်ဆက်တဲ့တွေ့ဆုံမေးမြန်းခန်းအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်VOA American တန်ရဲ့တနင်္လာနေ့မနေ့ပိုင်းအစီအစဉ်တွေကိုမနေ့ခုနှစ်နာရီအထိဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်မကြခင်ထုတ်လွှင့်ပေးမယ့်ဒုတိယပိုင်းအစီအစဉ်မှာတော့အပတ်စဉ်အစီအစဉ်တွေကိုတင်
VOA မြန်မာပိုင်းရဲ့အတန်လွင့်အစီအစဉ်တွေကိုဒီနေ့ကို 9 ချိန်ထုတ်လွှင့်ပေးနေပါတယ်။ မြန်မာစံတော်ချိန် မနက်ပိုင်း 6 နာရီကနေ 9 နာရီအထိ တိုင်းဒိုမီတာ 32 40 48 အပြင် ဒုတိယနာရီဘက်မှာ တိုင်းလက်မီတာ 190 မှာပါနားဆင်နိုင်ပြီး ဒီအစီအစဉ်ကို မနက် 8 နာရီကနေ 9 နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ ညနေခင်းအစောပိုင်း 6 နာရီခွဲကနေ 9 နာရီအထိအစီအစဉ်ကိုတော့တိုင်းဒို 16 နဲ့ 25 မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။
ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့လိုင်းဒို1925 32နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါခန်းယူနားဆင်နိုင်ပါတယ်။ဒီည9နာရီအစီအစဉ်ပြည်ပြင်းည10နာရီမှာလိုင်းဒိုမီတာ2532နဲ့လိုင်းလက်မီတာ190ကနေပြန်လည်ကြီးထုတ်လွှင့်နေပါတယ်။VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ မင်္ဂလာပါခင်ဗျာမြန်မာစံတော်ချိန်မိနစ်6နာရီခွဲရှိပါပြီတော်ရရှင်တို့အခုဆက်ပြီးတော့နားဆင်နေကြတာကတော့ VOA မြန်မာပိုင်းရဲ့တနင်္လာနေ့မနေ့ဖက်ထုတ်လွှင့်ချက်ဒီဖြစ်ပါတယ်လိုင်းဒိုမီတာ22 40 51တို့ပြင်လိုင်းလက်မီတာ190 kHz 1509 ကပါတိုးချဲ့ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို Radio နဲ့ Facebook တို့ကနေအချိန်ပြည့်တပြေးညီနားဆင်နိုင်တယ်လို့ VOA ရဲ့ website ဖြစ်တဲ့ burmese.voanews.com မှာလည်းနားဆင်နိုင်ပါတယ်။ပြန်လည်ပြီးတော့လည်းဖတ်ရှုနိုင်ပါတယ်။အခုဒုတိယပိုင်းအစီအစဉ်မှာဆိုရင်တော့NLD ဆိုရလက်ထက်မီဒီယာလိုလက်ခွင့်မျောမှန်းသလောက်မတိုးတက်ခဲ့တဲ့အဓိကပြဿနာကတော့ဒေါက်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရအဖွဲ့လွှတ်တော်နဲ့ပါတီကတော့သတင်းစာဆရာဦးစီသူအောင်မြင့်မှာပြည်ရင်းတုံ့တက်ချက်အပတ်စဉ်ကဏ္ဍမှာနားဆင်ရမှာမယ်။ဒါပြင်နောက်ထပ်အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့ကမ္ဘာတလောထူးခြားဆန်းပြသတင်းများအစီအစဉ်ကိုလည်းတင်ဆက်ပေးဦးမှာပါ။အရင်ဆုံးတော့မြန်မာပြည်ကပေးစာအစီအစဉ်ကိုထုတ်လွှင့်ပေးပါမယ်။မအေးတန်တာကျော်အစီအစဉ်တင်ဆက်ထားတာပါ။နားဆင်ပါခင်ဗျာ VOA ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ၊ email တွေပြီးတော့ VOA မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေကိုတော့မြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမယ်ရှင်။နောက်ပိုင်းမှာတော့နောက်တိုင်းတေးလေးတစ်ပုဒ်နဲ့လည်းဖြောပြပေးမယ်အပြင်သောရရှင်တွေချင်းချင်းပေးပို့လာတဲ့မေတ္တာတေးလက်ဆောင်ကိုလည်းနားဆင်ကြရမှာဖြစ်ပါတယ်။အခုအရင်ဦးဆုံး VOA အစီအစဉ်တွေကိုနားဆင်ပြီးတော့ကျေးဇူးတင်ကြောင်းရေးလာကြတဲ့သောရရှင်တွေရဲ့မှတ်ချက်တူလေးတွေကိုဖော်ပြပေးချင်ပါတယ်။မင်္ဂလာနက်နက်ခင်းပါ VOA ဝိုင်းတော်သူဝိုင်းတော်သားရဲ့အားလုံးကျန်းမာချမ်းသာကြပါစေရှင်လို့ဆုတောင်းလာတဲ့သောရရှင်ကတော့လာရှိုးတိုင်းကြောင့်ပဲခရိုင်နောင်ချိုမျိုးကပါရှင်ဆိုရဲမဆန်းအေးဖြစ်ပါတယ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေကိုအမှန်တိုင်းဖြစ်စေချင်တာသူရဲ့ဆန္ဒပါတဲ့သူကတကယ်တမ်းဆိုရင်တာမန်တော်သူတယောက်ပဲဖြစ်ပါတယ်လို့ရေးလာပါတယ် VOA စီစဉ်ကိုနားဆင်ပြီးခုလိုစာရေးလာတာအထူးကျေးဇူးတင်ပါတယ်မဆန်းအေးရေသောရရှင်နောက်တစ်ယောက်ဖြစ်တဲ့ John Bell Jones ဆိုတဲ့သောရရှင်က VOA ရဲ့ထုတ်လွှင့်ချက်တွေကိုအမြဲတမ်းနားထောင်ရပါတယ်။ VOA ရဲ့ဝိုင်းတော်သူဝိုင်းတော်သားတွေအားလုံးကိုယ့်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။သတင်းတွေကိုအချိန်နဲ့တပြေးညီထုတ်လွှင့်ပေးတဲ့အတွက်လည်းအထူးကျေးဇူးတင်ရှိပါတယ်လို့ပြောထားပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ပူတာအိုကပါလို့ဆိုလာတဲ့သောရရှင် NM ရင်းကတော့မင်္ဂလာပါ VOA အခုမှ VOA ကိုစာရေးပြစ်တာပါVOA သတင်းတွေနားထောင်နေတာတော့ကြားပါပြီ။ဒါကြောင့်နှုတ်ဆက်တဲ့အနေနဲ့ပဲရေးလိုက်တာပါတဲ့။ဒီသောရရှင်ကလည်းပူတာအိုကားလို့ဆိုလာပါတယ်။ဒါနဲ့ VOA သောရရှင်နဲ့မြန်မာနိုင်ငံကနိုင်ငံရေးအခြေအနေတွေလူမှုရေးရာကိစ္စအဝဝနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်တွေကိုလွတ်လွတ်လပ်လပ်ထုတ်ဖော်ရေးသားလာကြတဲ့စာတွေကိုလည်း VOA ကလက်ခံရရှိကြပါ။အဲ့ဒီအချိန်ကစာတချို့ကိုအခုပြောပြပေးပါမယ်ရှင်။မင်္ဂလာပါ VOA ကကိုကိုမမဦးကြီးတော်တော်တို့ခင်ဗျာဆိုပြီးတော့ VOA ကိုစာရေးခွင့်ရလို့အထူးကျေးဇူးတင်ကြောင်းပဏာမပြောလာပြီးတော့သူ့ရဲ့မြန်မာနိုင်ငံကဖြစ်ပေါ်နေတဲ့ဒီနိုင်ငံရေးရာကိစ္စရပ်တစ်ခုနဲ့ပတ်သက်ပြီးတော့သူ့ရဲ့အမြင်ကိုရေးလာတဲ့သောရရှင်ရဲ့စာကိုဖော်ပြပေးချင်ပါတယ်နော်သူက Messenger ကနေပြီးတော့ VOA ကိုစာရေးပို့လာတာဖြစ်ပါတယ်လူကလေးဆိုတဲ့သောရရှင်သူ့ရဲ့အမြင်ကိုအခုလိုရေးလာပါတယ်မင်္ဂလာပါ VOA ကကိုကိုမမဦးကြီးတော်တို့ခင်ဗျာ VOA ကိုစာရေးခွင့်ရလို့ထူးကျေးဇူးတင်ပါတယ်မြန်မာနိုင်ငံကအရင်အကြီးကဲဟောင်းတွေနဲ့အခုတက်လာတဲ့သမ္မတတစ်ကိုနှိုင်းယှဉ်မယ်ဆိုရင်ဦးဝင်းမြင့်ကပို့ပြီးတော့ကျွန်တော်တို့နိုင်ငံအတွက်ဒေါအောင်ဆန်းစုကြည်နဲ့ရောပြည်တွင်းပြည်ပကလူတွေနဲ့နိုင်ငံရေးလှုပ်ရှားနေကြတဲ့အပြင်ကအဖွဲ့အစည်းတွေနဲ့ပါလက်တွဲညီညီအကောင်းဆုံးလှုပ်ဆောင်နိုင်မယ်လို့ကျွန်တော်မျှော်လင့်မိပါတယ်။ပြည်ပအဖွဲ့အစည်းတွေဆိုတာကလည်းအကြောင်းမျိုးမျိုးကြောင့်နေရာမရကြပေမဲ့ဆိုရနဲ့ပြည်သူတွေကြားမှာအကောင်းဆုံးအကြံပေးနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။မြန်မာပြည်ရဲ့ပြောင်းလဲမှုတွေနဲ့ပတ်သက်လို့ကတော့အရှိအာရှနဲ့ရောအနောက်အာရှတွေနဲ့ကရောမြန်မာပြည်နဲ့အဆင်ပြေပါတယ်။နောက်ဥရောပဗြိတိရှားလိုနိုင်ငံကြီးတွေနဲ့ဆိုရင်တော့အမေရိကန်ကပါဝင်ရုရှားတို့ပြင်သစ်တို့အင်္ဂလန်တို့လိုနိုင်ငံကြီးတွေနဲ့အထူးအဆင်ပြေဖို့လိုပါတယ်။မြန်မာပြည်ကပွင်လင်းကာဇဖွံ့ဖြိုးဆဲအခုလိုခြေနေမျိုးမှာအင်အားကြီးတဲ့နိုင်ငံကြီးတွေနဲ့တန်တမာရေးစီးပွားရေးလူမှုရေးအဖက်ဖက်ကအဆင်ပြေဖို့လိုပါတယ်ခင်ဗျာ။
ဒီမိုကရေစီနိုင်ငံတစ်ခုဖြစ်နေအာမီမီအတွင်ပြောင်းနိုင်မှုဆိုရင်တော့နိုင်ငံတကာနဲ့ပြည်လည်ပါရပါမယ်ဆိုပြီးတော့ဒီတော်ရရှင်တွေ့ရဲ့ထင်မြင်ယူဆချက်ကိုရေးလာတာဖြစ်ပါတယ်။ဒါနဲ့ပြီးခဲ့တဲ့ရက်ပိုင်းတွေမှာရန်ကုန်လှိုင်းသာယာကအမိုက်ပုံချင်းမီးလောင်လို့ပတ်ဝန်းကျင်မြေနွမ်းမှုစိုးစိုးရွားရွားဖြစ်ရတဲ့တဲ့ရင်ကိုတော့တော်ရရှင်တွေတော်တော်များများသိနေလောက်မှထင်ပါတယ်ရ
ရင်နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီလိုသတင်းတင်ပြတာမျိုးအကြီးအကျယ်ဒီကိစ္စဖြစ်မလာခင်မှာရေးလာတဲ့သောရရှင်တယောက်ရဲ့စာကိုဖော်ပြပေးကြပါတယ်ဒီသောရရှင်ကဒီမီးလာမှုဖြစ်ပြီးအစာပိုင်းလာမှာပဲ view ကိုရေးပြီးတော့အကြောင်းကြားလာတာဖြစ်ပါတယ်သတင်းပေးပို့ခြင်းလို့ပါဆိုပြီးတော့သူကအင်းစိန်ဆောင်နှင့်အမှတ်တိုင်နာဝန်းကျင်မှာမီးခိုးငွေ့နဲ့အနံ့အသက်တွေဆိုးရွားစွာဖြစ်ပေါ်နေပါတယ်အနီးနားမှာအဆက်ယုံရှိမရှိသတင်းခန့်ခန့်လုံးလုံးမသိရှိသေးပေမဲ့ညှော်နှံ့ကိုဆိုးရွားစွာခံစားနေရပါတယ်အနံ့ရှိချိန်မီးခိုးတွေကမြူတွေပုံစံနဲ့လမ်းမကြီးတစ်လျှောက်မြင်နေရပါတယ်အောက်မင်္ဂလာတုံလမ်းမကြီးဆောင်နှင့်အမှတ်တိုင်အနီးပါ VOA ကနေတစဉ်အဆိုးရွားနဲ့လူတုထံသတင်းရောက်စီရန်ရွယ်ပြီးပေးပို့အပ်ပါတယ်ခင်ဗျာလူတွေကြားပြောကြားချက်အရတိုင်းတာယာမှာရှိတဲ့အမိုက်ကိုဆက်ယုံကအငွေ့တွေလင်းနဲ့ပါလာတယ်လို့ကြားသိရပါတယ်ဟုတ်ကဲ့ပါအခုလိုမျိုးသတင်းပေးပို့တဲ့အတွက်ကျေးဇူးတင်ပါတယ်ဒီသောရရှင်ဆာလဲမှာပါတယ်လို့ပဲဒါဆက်ယုံကထွက်သလားအမိုက်ကမီးလောင်လာလားသူကတိတိကျကျမသိရသေးတဲ့အနေအထားဖြစ်နေပါတယ်နော်အဲ့ဒါအစောပိုင်းမှာပါနောက်ထပ်သောရရှင်အောင်ဆန်းမြင့်ကတော့အင်းစိန်မရန်ကုန်းကနေတော့လေစိတ်ထီဒိဋ္ဌုညဉ့်ဉန်းမှုဖြစ်နေပြီးတော့ရန်ရင်အထီနေပါမိခိုးတွေလမ်းမပေါ်မှာပြည့်နေပါတယ်ပလတ်စတစ်ညှော့နှံ့တွေလည်းနေရာတိုင်းရနေပါတယ်ဆိုပြီး review ကိုစာရေးပြီးတော့ပြောလာပါတယ်အခုလိုစာရေးပြီးတော့သတင်းပို့လာကြတာကိုအထူးကျေးဇူးတင်ပါတယ်ရှင်သောရရှင်တယောက်မလာတော့က view ကထုတ်လွှင့်ပေးသွားတဲ့အကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးတော့အဲ့ဒီဆွေးနွေးခန်းနောက်မှာပြန်ပြီးရေးလာတဲ့စာကိုလည်းဖော်ပြပေးခြင်းပါတယ်ဓာတ်ရဲ့လေလိုက်မှာဆွေးနွေးတဲ့အကြောင်းအရာဖြစ်တဲ့စပားစင်းနဲ့ပတ်သက်ပြီးတော့သူသိထားတာလေးတွေမျှဝေခြင်းပါတယ်ဆိုတော့စာရှယ်ကြီးတစ်စောင်ရေးလာပါတယ်သူရဲ့စာကိုဖတ်ကြည့်တော့လေတော်တော်လေးကိုအကြောင်းအရာပြည့်ပြည့်စုံစုံတဆင်ချင်းရှင်းရှင်းလင်းလင်းနဲ့ရေးပြထားတာတွေ့ရလို့စာကိုခက်ရှိရှိပဲဖော်ပြလိုက်ပါမယ်နော်။သူကမြန်မာနိုင်ငံမှာစပားစေးတွေဘာကြောင့်များမြင့်တက်ရလဲဆိုတာရေးလာတာပါ။တောင်သူတွေမှာနစ်နာလို့မကနစ်နာနေပါတယ်လို့အော်ဟစ်နေချိန်မှာကူညီနေပါတယ်လို့ပြောနေတဲ့စကားတွေကတော့အားရစရာမကောင်းတာပါဘူး။တောင်သူပေးစာတွေကပြောသလိုမျိုးစံတင်ဖို့ရောင်းချတဲ့သူတွေအုပ်စုထဲမှာစိုက်ပျိုးသူတောင်သူကလွဲလို့ကြံတဲ့သူတွေပိုးသက်စေဓာတ်မြေဩဇာရောင်းသူများပွဲစားကုန်တဲ့စပားကြိတ်သူစပိုင်များနိုင်ငံခြားတင်ဖို့ရောင်းချသူတွေအားလုံးအစဉ်ပြေချမ်းသာကြပါတယ်ဆိုတာမှန်ပါတယ်ဒီအချက်နဲ့ဘာနဲ့သက်သေပြနိုင်လဲဆိုတော့တရုတ်တွေဗမာပြည်ထဲအထိဝင်ပြီးစပားတွေဈေးပိုပြီးဝယ်နေတာကိုကြည့်ရင်သိရပါတယ်စပားကဗမာပြည်ကထွက်တာတရားမဝင်ပါဘယ်အပေါက်ကထွက်ထွက်ငွေမပေးဘဲထွက်လို့မရပါဘူးဒါတောင်တရုတ်တွေကငွေပိုပေးနိုင်တယ်ဆိုကြတဲ့ကစပားကနေနိုင်ငံခြားတင်ဖို့တဲ့ဆန်အဆင့်ရောက်ဖို့ကြားမှာအဆင့်ဆင့်ဘလောက်အမျက်တင်ထားသလဲဆိုတာရှင်းနေတာပဲပိုးသက်စေဓာတ်မြေဩဇာရောင်းသူကနိုင်ငံသားကတင်သွင်းလာပြီးရောင်းတဲ့အချိန်မှာငွေလဲနှုန်းကျသွားရင်တော့ဈေးချမရောင်းပေမဲ့ငွေလဲနှုန်းတက်ရင်တော့တက်ရောင်းပါတယ်ပုံမှန်အမြတ်ငွေကငွေလဲနှုန်းအမြတ်ကရပါတယ်နိုင်ငံသားတင်ပို့တဲ့အုပ်စုကလည်းစီးပွားကူတန်းဝန်ကြီးဌာနဝန်ထမ်းတွေနဲ့ပေါင်းပြီးသတင်းကိုအမျိုးမျိုးကစားပြီးအမြတ်အမြင့်ဆုံးရအောင်လုပ်ပါတယ်ရာသီဖောက်ပြန်လို့နိုင်ငံသားကမဝဲလို့နဲ့တခုခုအတင်းဆောင်ဖြစ်ရင်နာတာကတောင်သူပါတောင်သူတွေအများဆုံးသုံးတဲ့ပလဲဓာတ်မြေဩဇာကိုမြမပြည့်ရဲ့ဆက်ယုံကြီးသုံးခုကနေထုတ်ပါတယ်။ဆက်မပြတ်ဘူးဆိုရင်အိတ်ရည်တန်းပေါင်းများစွာထုတ်နိုင်ပါတယ်။သူတို့ကတော့တန်ချိန်နဲ့တွက်ပါတယ်။တောင်သူကအိတ်နဲ့ဝဲသုံးတာမို့ငွေကြေးကွာဟတာကိုအိတ်နဲ့ပဲတွက်ပြပါမယ်။အစိုးရဆက်ယုံထွက်ပလဲဓာတ်မြေဩဇာကိုလေလံပစ်ပါတယ်။ငွေရင်းအလွန်ကြီးမားတာဖြစ်လို့ငွေရှင်ကြေးရှင်မှာတပါအနာမကန့်နိုင်ပါဘူး။လေလံအောင်သူတွေကငွေအများကြီးစိုက်ရတဲ့အတွက်အမျက်ရမယ်ဈေးနဲ့ဝဲပါတယ်။စက်ယုံတုတ်အိတ်တွေကတော့မလှတော့ဗမာပလဲတက်မြေဩဇာစင်းနဲ့ရောင်းရင်အမြတ်ကလည်းတိတ်ကြည့်ရမှာမဟုတ်ပါဘူးနိုင်ငံသားကတင်သွင်းလာတဲ့ပလဲတွေကငွေဈေးမြင့်ချိန်ဆိုဈေးကောင်းရတော့နိုင်ငံသားကအိတ်ခွန်တွေတွန်းလာပြီးဗမာပလဲကိုအိတ်ခွန်ဖလဲလိုက်တာနဲ့နိုင်ငံသားပလဲဈေးအတိုင်းလိုက်ရောင်းနိုင်ပါတယ်အချုပ်ပြောရရင်အိတ်ခွန်တန်ဖိုးတို့အလုသမားခါတို့ကိုတောင်သူတွေပေးရတဲ့အထည်ထည့်လိုက်တာပါတဲ့အိတ်အတွက်ကုန်ကြစည်းငွေကကျပ်တထောင်ပတ်ချာလဲရှိပါတယ်တနည်းအိတ်တန်းချီပြီးတော့ထွက်တဲ့မြမဆက်ယုံတို့ပလဲဓာတ်မြေဩဇာကိုအိတ်ဖလဲခြင်းအပြင်မြမကြက်ငွေတန်းထောင်ပေါင်းများစွာတောင်သူများကပေးဆက်နေရပါတယ်။ဆက်ယုံကနေတောင်သူတွေစီကိုဓာတ်ရိုက်ပို့ဆောင်ရောင်းချပေးမယ်ဆိုရင်လက်ရှိလုပ်နေတဲ့ဆက်ယုံကနေကုန်သည်စီတည်ယူစရိတ်ကုန်သည်စီကနေတောင်သူတွေစီတည်တဲ့စရိတ်အ
အိပ်ဖလဲလို့ကုန်ကြမစရိတ်ကုန်တွေကတင်တဲ့အမြတ်ငွေစိုက်ပြီးလေးလံဆွဲတဲ့ငွေရှင်ကြီးတို့ရဲ့တုံးလေးငါးချက်တို့အမြတ်အားလုံးပေါင်းလိုက်ရင်ကြက်တန်းထောင်ပေါင်းများစွာတက်တာသွားမှာပါပါဝင်ပတ်သက်နေတဲ့အစိုးရဝန်ထမ်းတွေလေးလံဆွဲတဲ့သူတွေကုန်တွေတွေကတော့အကြီးအကျယ်ကန့်ကွက်ကြမှာပါတောင်သူတွေဘာနဲ့မဖြစ်စလောက်လဲလေးတွေကိုဘယ်နေ့ဘယ်လိုတင်လိုက်ရမလဲဆိုပြီးတော့စောင့်နေကြ
set to high my subro Saye Polavare to Jesu to Marino. Tora Sindola Lutai Sai Mave tomorrow big at the Timpatoa. Pio Yomi Daja Sisima, Tolin Bidwai, Nyama de Queen and Sisimale. Did the Jana by my ballo, the Bazi Rip, Yamataya, Le Surago, Nimakamidia, Gamimia, and your dinner beat her up, Sipai. Imasuno, Ditora Saint George Louis, the Bazine, Sansine, they be a Macquarie, Petamlo, Ditanduri, Nine, Taye, Sandigo, Mate, Quagima, Taye, the owner, and Pago, Timponi, Taye, Petamlo, D. Saddle the Rio, Piambro, Piane, Mutidiga, San Dinisima, Sandy, Winne, Pure Sansiri, Mintani, and Apsite, Lule, D. Salong and Shinati, Tawin Shituriga, Pure Taja Varisha, Ditora Saint George Louis. စပားကနေပြီးတော့ဆန်ဖြစ်အောင်ကြိတ်တင်နေရမှာအစဉ်စဉ်ဈေးတွေတအားကြီးနေလို့ဆန်အတိုင်းပဲတင်ပို့ရင်တောင်းသူတွေအနေနဲ့ပို့ပြီးအမြတ်ချန်နေလို့လည်းဒီသတင်းမှာပြောထားပါတယ်ဒါကြောင့်မလို့အခုတော့ခင်မျိုးစီရေးလာတဲ့စာကိုဖတ်ကြည့်ပြီးတော့ဒါမှအစဉ်စဉ်ဆန်ကနေပြီးတော့စပားကြိတ်ပြီးတော့ဘယ်လိုအစဉ်စဉ်ဈေးကကုန်ကြတယ်ဆိုတာကိုသိလိုက်ရလို့အထူးကျေးဇူးတင်ပါတယ်ဒီကိစ္စနဲ့ပတ
အချိန်လေးတစ်ပုဒ်နဲ့နောက်ပိုင်းမှာထွက်ပြေးပြောင်းပါဖြစ်ပါတယ်။ Tomorrow View မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOA ကနေပြီးတော့မြစ်တာဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုထွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်ထင်မြင်ယူဆချက်တွေကိုရင်းဖွင့်စာရေးတင်ကြရင်ဆိုရင်တော့ကျမတို့ VOA ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်။စာလိုက်ကနေစာပို့မယ်ဆိုရင် VOA American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရေးတက်တာအမှတ်855ရန်ကုန်စာလိုက်ကြီးဆိုပြီးတော့စာရေးသားနိုင်ကြပါတယ်။ email ပို့ဖို့မယ်ဆိုရင်burmese@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်တွေအစာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။သွားရှင်နေစီကတုံ့ပြန်အကြံပြုလာကြမှာကိုစောင့်မျှော်ကြိုဆိုနေပါရစေ။ကုသပြုမြန်မာဒေသစ်တော်ရရှင်တွေအတွက်မြန်မာနိုင်ငံမှာအခုခေတ်စားနေတဲ့တချင်းတလေတပုတ်နဲ့ဖျော်ပြပေးကြပါရစေ။ရဲရောင်ဆိုရင်လူငယ်တွေကြားမှာတော်တော်လေးရေပန်းစားတာတွေ့ရပါတယ်။အဲဒါကြောင့်မို့ရဲရောင်တည်ဆူထားတဲ့တချင်းလေးနဲ့ဖျော်ပြပေးကြပါရစေ။သူ့ရဲ့နောက်ဆုံးထွက်တဲ့ဒေသပြားတွေကဖြစ်ပါတယ်။ထွက်တာတော့နည်းနည်းလေးကြာသွားပါပြီ။ဒါပေမဲ့ဒီနောက်ဆုံးထွက်တဲ့ဒေသပြားတွေကအသက်သွင်းပေးပါဆိုတဲ့တချင်းလေးကိုတော်ရရှင်တွေအားလုံးနှစ်ခြိုက်ခံစားနိုင်မယ်လို့မျှော်လင့်ပါတယ်။နားဆင်ကြပါအောင်နော်။ไอ้ด้วยกองเปียงเพชรเนเพชรนายเยยายากูเลยเอาซูเพชรเนควินดูเปเยเมเนรอทีมาบายายากูเมเนเปดอมาละมานายชิงเกบะบูเนไลควบโบเวตีดาบายายากูเมเนนจะตะตะด้วยนะเนเลยมะซานาเบบูညောင်လေးချက်တွေအားလုံးနေရတွင်သွားပြီမြင်ကြနေလားသူမြင်ကြခဲ့တဲ့စကားကြောင့်ငါသိတဲ့သွားပြီမမကြောင့်နိုင်သေးဘူးမြင်လို့လည်းခင်ချာသူပါမပွားမယူတို့တဲ့မေးချက်တို့ခုဆွခွင့်ပေးပါလားအချက်ကိုကိုဝဲချသူပါရရာကိုမင်းသဘောတိုင်းပဲငါဘဝကိုသက်သွင်းပါOh, oh, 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 yeah.
ကျေးဇူးတင်ပါတယ်။ရေးရအောင်ပြဆိုထားတဲ့အသက်သွင်းပေးပါဆိုတဲ့သတင်းကိုနားဆင်ကြကြရပါ။မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့VOA မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေရှင်းပြစာတွေနဲ့တည်တဲ့ချင်းတောင်းလာရီကိုတနင်္ဂနွေနေ့ညပိုင်းနဲ့တနင်္လာနေ့မနက်ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်ရှင်။ ရွှေထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကိုရေဒီယိုကနေတိုက်ရိုက်နားမထောင်လိုက်ရအောင်ဆိုရင်တော့ဗီအိုအင်တာနက်ဆာမျက်နှာမှာပြန်ပြီးတော့နားဆင်နိုင်ပါတယ်။ကျမတို့ရဲ့ဝက်ဘ်ဆိုက်လိပ်စာက ဗမာမီဒီယာလွတ်လပ်ခွင့်အခုတည်းပို့ပြီးတော့အဆင့်မြင့်လာဖို့ရှိသလားဆိုတဲ့ခေါင်းစဉ်နဲ့ဒီတစ်ပတ်ဆွေးနွေးတင်ပြထားပါရစေ။မိုင်းအင်ဂျင်နိုင်ကအခုကြီးတင်ဆက်ထားပါရစေခင်ဗျာ။ဒေဇီမချသတင်းတော့များအဖွဲ့ရဲ့2018ခုနှစ်အတွက်ကမ္ဘာမီဒီယာလွတ်လပ်ခွင့်အညွှန်းကိန်းမှာမြန်မာကိုအဆင့်133ခုနှစ်မှာသတ်မှတ်လိုက်ပါတယ်။ ပြီးခဲ့တဲ့နှစ်ကမြန်မာရဲ့မီဒီယာလွတ်လပ်ခွင့်အညွှန်းကိန်းဟာ136ဆင့်ချစင်သွားတယ်ဆိုတဲ့သဘောပါ။ပုံမှန်အဖြစ်ကြည့်ရင်တိုင်းပြည်ကိုဒီမိုကရေစီနိုင်ငံအဖြစ်အသွင်ကူးပြောင်းတည်ထောင်မယ်လို့ပြောဆိုထားတဲ့ဒေါက်ဆန်းစုကြည် ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD အစိုးရအဖွဲ့လက်ထက်မှာတနှစ်အတွင်းကုလမီဒီယာလွတ်လပ်ခွင့်ကျဆင်းသွားတာဟာအံ့ဩဖို့ကောင်းနေပါတယ်။ဒါပေမဲ့ဒီပြဿနာမှာနောက်ွယ်ကအကျိုးကြောင့်အများကြီးရှိနေပါတယ်။ မြန်မာမီဒီယာလွတ်လပ်ခွင့်ဘာကြောင့်ကျဆင်းသွားရသလဲ။နောက်လာမယ့်အချိန်တွေမှာရောမီဒီယာလွတ်လပ်ခွင့်ဒီထက်တိုးတက်လာနိုင်ဦးမလားဆိုတာကုတပလေ့လာတင်ပြသွားပါမယ်။RSF ရဲ့မီဒီယာလွတ်လပ်ခွင့်အညွှန်းကိန်းကိုပြန်ကြည့်ရင်2019ခုနှစ်ကမရဦးသိန်းစိန်အစိုးရလက်ထက်ကအဆင့်136ခုနှစ်မှာအဆင့်136ဖြစ်လာပါတယ်။တနှစ်အတွင်းအဆင့်17ဆင့်လောက်တက်လာတာမို့မီဒီယာလွတ်လပ်ခွင့်အတွက်အတော်လေးအား
ဒီမိုကရေစီရဲ့အချင်းကြီးပြန်ဖြစ်လာတယ်လို့အခြားသောဒီမိုကရေစီရင်းနဲ့တိုင်းပြည်တိဆောက်ရေးအတွက်လဲစိုးရင်စရာပါ။ ဒါပေမဲ့အာဆီယံအပေါင်းဝင်အိန္ဒိယချင်းတရုတ်အိန္ဒိယနိုင်ငံတွေနဲ့နှိုင်းယှဉ်လာရင်တော့အင်ဒိုနီးရှားနဲ့ဖိလစ်ပိုင်နှစ်နိုင်ငံကသာအဆင့်190လေးနဲ့130လေးရှိပြီးမြန်မာထက်မီဒီယာလွတ်လပ်ခွင့်ပိုရနေတာတွေ့ရပါတယ်။ကြေညာနိုင်ငံတွေအားလုံးဟာမြန်မာထက်မီဒီယာလွတ်လပ်ခွင့်နှေးပါနေတာမို့ကျင်းနဲ့မဲဆိုရင်လေကျင်းနဲ့နိုင်လောက်သေးတယ်လို့ဆိုနိုင်ပါတယ်။ မြန်မာနိုင်ငံရဲ့မီဒီယာလွတ်လပ်ခွင့်ကြာဆင်းသွားရတာနဲ့ပတ်သက်ပြီးအာရက်ဆက်ဘက်ကမှတ်ချက်ပေးတာကတော့ရခိုင်ပြည်နယ်မှာအကြမ်းဖက်မှုတွေဖြစ်ပွားအဲ့ဒါကိုတတ်မတော်နဲ့လုံခြုံရေးဘက်ကပြန်နှိမ်နင်းပြီးတဲ့နောက်မွတ်စလင်6သိန်းကျော်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးသွားရတဲ့ကိစ္စဘင်္ဂလားဒေ့ရှ်နိုင်ငံဘက်ရောက်သွားတဲ့မွတ်စလင်တွေရဲ့ဆွတ်ဆွဲချက်မှာမ
ကိုတွားရောက်တည်ရယူခွင့်မရှိတဲ့ကိစ္စသတင်းမီဒီယာသမားတွေကိုတက်မတော်ဘက်ကအရေးယူမှုဆိုင်ရာကိစ္စအခုနောက်ဆုံးရိုက်တာသတင်းတောင်နှစ်ယောက်ဖမ်းဆီးထိန်းသိမ်းခံထားရတဲ့ကိစ္စစတဲ့ပြဿနာတွေအကြောင်းလို့ဆိုပါတယ် ဒါပြင်အခြားပြဿနာတွေလည်းရှိနေပါသေးတယ်။အန်အေဒီအစိုးရလက်ထက်မီဒီယာတို့လက်ခွဲ့မြန်မာမန္တလေးမတိုးတက်ခဲ့တဲ့အဓိကပြဿနာကတော့ဒေါသဆုကြည်ဦးဆောင်တဲ့အန်အေဒီအစိုးရအဖွဲ့လွတ်တော်နဲ့ပါတီအားလုံးကမီဒီယာတွေအပေါ်ယုံကြည်မှုသိမ်းရှိတဲ့ကိစ္စကနေမြစ်ဖြားခံပါတယ်။အထူးသဖြင့်ဒေါသဆုကြည်ကိုယ်တိုင်မြန်မာမီဒီယာတွေကိုအဆင့်တန်းတစ်စုံတရာရှိတယ်လို့သိပ်ပြီးယူဆဖို့မပေါ
lo tin mien ni ja bun ya ba de ta jaw le video ne yautan thon lin kwin san ya a ti bi bi da ubri haung go a set ma twin yo ma ka pyin sin mo so da go le a chein swae tha da twi nai ba de di twet lut lat de pauglika radio ne yautan lwe media de ti thong kwin ma ya de da di kane a chein thi ba be a la ru yin tamara u thain sin su wa lat the kare ga yee swae ga de right to information law lo kho de tadin ti ban kwe ubri lo myo ha le a su ra tat tan na nit jaw la di a ti twet daw de yau ma la nai de ba u ကြောက်လေ အစိုးရ ဝန်ကြီးဌာနတွေဟာ တည်င်းတွေကို ထုတ်ပြန်ရင် ထုတ်ပြန်မယ် မထုတ်ပြန်မယ်လဲ နေနိုင်တယ် မေးမြန်းလာတာတွေကိုလည်း ဖြေချင်ရင် ဖြေမယ် မဖြေချင်ရင်လည်း ရတယ် တည်င်းထိန်ချန်ထားလို့လည်း ဘာ ပြဿနာမှ မရှိ ဆိုတဲ့ အခြေအနေ မျိုး ရှိနေစေ ဖြစ်တာ တွေ့ နိုင်ပါတယ် မီဒီယာ လွတ်လပ်ခွင့် ကျဆင်းသွားတဲ့ စီမှာ နောက်ထပ် ပြဿနာ ရှိသူကတော့ တက်မတော်ဘက်ကပါ
Bowman Apin, the day media reha, Demiro Baga, the day ya unijin, Meshijabau, Demiro Gagwe, Uzi Jo Yoye, Facebook, Samyan Nam Yugani, Topian, Bidam Yagu, Doyin Dong, Madoyin, a chart deep Mimia Zia, Nia, Meshina Mau, Demiroha, Lenagai, Dying the Operacy, the day toy you be, Bianare, Media the Marigu, Pansy, Yong Ding Gabu the Lu, the Yosa Pobyare Jani Edida Jogule, Pansy, Yodin Damu, Lokebuare, Akuna song writer the Nina Niaku, Pansy, Yodin Dahale, Demero, Sipo Jotia Usaune, Pide, Winji, Tana Gabare, Dite Bosuragaro, Yakaidine Yabaima, the Din Toa Yuji Kesava, Nanganaga Wipanjem Yalolo, Enadi Soyaha, Edi Dedago, the Dinaudi, Balau Quimpu Ludi Pisse, Demerone, Longjoye, Dawin Shidu Rebaka, the bomb to the Mia, Beni Yago, Marcelo Quimishibau, Lashi Tianjai, Wijitanaga, seasoned it, the Dinya Yuji, Kissing, Aloha, Longjoye Saya, Dawin Shidu Re, Quimpu de Almabe, Dwala, Nija Yaramuba. Media Lulaquene Bataye, now tap Yatana Shini Dagaro, a soya ye, bureaucracy, Yanyajiba, Kitsa Madomatiamuri, Agri Lysamuri, a tinte chasamuri, a ye chin memuri ne, dinne, edi Yanyaga, a yada, nyazuha, Topian dinne, the din chella drigo, Topian Belozi, Meshijabau, Media rego, the din Belozi, Meshijabau. The day celebrate Topian di Pisi, Matopian di Pisi, the day Tanari, Mimian Nagu, Tea Dadi Pisi, Mapi Dadi Pisi, Ubri Dong Ya, Windan Sini Ya, Bama Pitanam Shiramu, the day Mount Chabi, Ninye, Nina, Nizara Tibari. Alongo Chongo Dunda Jilaye, Media Lula Quint, Doda Labu Dre, Tawan Shizoha, Don San Suji, Enedi Soya, Lutone, Enedi Badi Vepibare. The day Media Lula Quint, Domian Bilaida. Suyane Luto Yandiari Pugolao Tenjan Bida, a ye dwe po Milao Webamu Bida, Agri Laisa Mudego Taipeyama Taugu Buzida, Luquen Yego Povi Tengde Minde Kagwe Pinaida, Democracy Dibi Disau Yedwe, Povi the Data Pisida Lu, Kan Yu Jindone Kajama, Mima Media Lula Que, Agure Po Mide Lama Pichama. Usidu Omiye Pivin Tonda Chegu Nasin Viarabaka. လက်ရှိရွေးကောက်တင်မြှောက်ခံရတဲ့လွတ်တော်မှတ်တွေဟာမိမိတို့ကိုစားပြုတဲ့မဲဆန္ဒရှင်ပြည်သူတွေကိုအမှန်တကယ်ကိုစားပြုပြီးပြည်သူတွေရဲ့လိုအပ်ချက်တွေကိုလှုံ့ဆော်ပေးနေကြတယ်လို့ထင်ပါလားတက်တန်းနှစ်နှစ်ကျော်ရှိလာပြီဖြစ်တဲ့လွတ်တော်နဲ့လက်ရှိအမှတ်တွေပေါ်သောတာရှင်တို့ရဲ့အမြင်တွေကိုအခုလာမယ့်အင်္ဂါညတရက်လီလိုင်းအစီအစဉ်မှာဆွေးနွေးကြရအောင်ပါဒီအစီအစဉ်မှာပါဝင်
ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ဖေ့စ်ဘွတ်ဘာမီးစ်နျူးစ်မှာမှတ်ချက်ပေးပြီးတော့ဝက်ဖြစ်ဖြစ်အင်္ဂါနေ့ညမတိုင်းခင်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကြိုတင်ပေးပို့ထားပါပါကိုဆွေးနွေးကြတဲ့ကိုစာသားနဲ့ဖြစ်ဖြစ်အတန်ဖိုင်နဲ့ဖြစ်ဖြစ် နောက်ပိုင်းအင်္ဂါညတရရီလိုင်းအစီအစဉ်မှာပါဝင်ဝင်ရောက်ဆွေးနွေးလို့သူတွေ VOA ကိုညကိုနာရီမီတိုင်ခင်အချိန်မီဆက်သွယ်ကြပါလို့ထပ်မံပြီးတော့တိုက်တွန်းအပ်ပါရစေခင်ဗျာ Mexico Nanga, Mexico City New Roma, plastic in a little tire at the Dame and Nupinashin, Tioca, Pandilai Bari, Dame and Nupinashin, Thomas Dembo, Pandigere, plastic bands and Hasui, the Bawa Bawinsigo, Tang Dambune, plastic drapia, and don't be rago, Abbey with you at Taraba, Sata Sinui, Sea Sinui, Amai Bone Gani, Yari, plastic bone, Hibu in a Susan Biro, Piane, Tense, don't be Tarapi Bari. အရောင်စုံပလတ်စတစ်ပန်းခြံကြီးထဲမှာတစ်ပင်ကြီးနဲ့ပန်းပွင့်ကြီးငါးခုကိုဖန်တီးထားပြီးတခြားပန်းပွင့်အသေးလေးတွေနဲ့တရိတ်ဆန်ထောင်ပေါင်းများစွာကိုလည်းဖန်တီးထားပါတယ်။ပလတ်စတစ်အမိုက်တွေကိုဆက်ပြီးတော့စွန့်ပစ်နေမယ်ဆိုရင်အနာဂတ်မှာဘယ်လိုအခြေအနေမျိုးဖြစ်နေမလဲဆိုတာကိုပြကျင်တဲ့အတွက်အခုလိုဖန်တီးခဲ့တာလို့အနည်းပညာရှင်တန်ဘိုးကပြောပါတယ်။ဒီပလတ်စတစ်ပန်းခြံကိုအနာဂတ်တ
ဒီပန်းမှန်ပြပွဲကိုစီစဉ်သူတွေကအခုလိုပလတ်စတစ်ပန်းခြံပြပွဲကိုဖန်တီးဖို့ဖိတ်ခေါ်ခဲ့ရတဲ့ဖြစ်ပါတယ်။
family ကဇေဝဲစင်တာတစ်ခုမှာစင်ဆက်ပိုးမွှားတွေနဲ့ပြုလုပ်ထားတဲ့ဘာကအသားပြားတွေဝယ်ယူနိုင်ပါပြီ။အနောက်ဂျာမနီအာချန်မြို့ကဇေဝဲစင်တာမှာဘက်ဖလိုပိုးကောင်လို့ခေါ်တဲ့ပိုးကောင်နဲ့လုပ်ထားတဲ့ဘာကအသားပြားတွေကိုရောင်းချနေကြတာပါ။ဒီပိုးကောင်မှာအသားဓာတ်အများကြီးပါပြီးတော့အာဟာရဖြစ်တဲ့အတွက်နယ်သာလန်နိုင်ငံမှာအထူးတလဲမွေးမြူကြတာပါ။ဘယ်လ်ဂျီယံနဲ့နယ်သာလန်နိုင်ငံတွေမှာလည်းစတင်ရောင်းချခဲ့ပြီးအောင်မြင်ခဲ့တဲ့အတွက်အခုလိုဂျာမနီနိုင်ငံမှာစတင်ရောင်းချနေကြတာပါအဲ့ဒီဆိုင်မှာပဲတခါရေဟမ်ဘာဂါစားသလိုခန်းကျင်သည့်ကျက်သွန်နီတွေနဲ့တွဲဖက်စားသုံးနိုင်ပါတယ်အသားစားထိုးအနေနဲ့စားမယ်ဆိုရင်လည်းကောင်းပါတယ်လို့အစမ်းလာရောက်စားသုံးသူတို့ကပြောပါတယ် Back Foundation Company ကအခုလိုဘာဂါကိုစမ်းသပ်ထုတ်လုပ်တာဖြစ်ပြီးတော့လေးနှစ်လောက်အချိန်ယူဖန်တီးခဲ့ရတယ်လို့တီထောင်သူ Baris Oziel ကပြောပါတယ်ဒီနိုင်ငံပါရင်မျိုးကပြတိုက်တစ်ခုမှာလေဂိုတုံးတွေကိုတုံးပြီးတော့ကာတွန်းဇာတ်ကောင်တွေကစူပါဟီးရိုးလူစွမ်းကောင်းပုံတွေကိုဖန်တီးထားတာကိုပြသထားပါတယ်။အမေရိကန်နိုင်ငံသားရှီနီဘွားကနေပြီးတော့အနုပညာဖန်တီးသူဖြစ်လာခဲ့တဲ့နေသန်ဆဝါယာကဖန်တီးထားတာဖြစ်ပါတယ်။ပြင်သစ်မှာပြသတာနောက်ဆုံးဖြစ်ပြီးတော့လေဂိုတုံးတွေရဲ့အနုပညာလို့နာမည်ပေးထားတဲ့ဒီပြကဲမှာ DC ကာတွန်းယူဇလန်တွေကလူစွမ်းကောင်းတွေရဲ့ပုံတွေကိုဖန်တီးထားပါတယ်။လက်ကိုအတုံးပေါင်းနှစ်တန်းကျော်ကိုတုံးပြီးတော့လူတကူအရွယ်စားရှိတဲ့လက်ကိုရုပ်ထုပေါင်း120ကျော်ဖန်တီးခဲ့တာပါ Batman လင်းနိုလူသား Wonder Woman စတဲ့လူစွမ်းကောင်းတွေအပြင် Superman လိုလူစွမ်းကောင်းတွေလည်းပါဝင်ပါတယ် Superman အယုတ်ဆိုရင်လည်းနှစ်ပတ်ကျော်ကြာဖန်တီးခဲ့ရတယ်လို့အနုပညာရှင်ဆိုဝါယာကပြောပါတယ်လင်းနိုကူထဲမှာရက်ထားတဲ့ 5.5 မီတာရှိတဲ့ Batman စီးတဲ့ Batmobile ဆိုရင်လက်ကိုအတုံးပေါင်း5သိန်းကျော်ကိုတုံးခဲ့ရပြီးတော့ပြပွဲမှာအကြီးဆုံးရုပ်ထုလည်းဖြစ်ပါတယ်ဒါကတော့ထူးခြားစံပြသတင်းများအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်ဒီအစီအစဉ်ကိုအပတ်စဉ်တင်းငွေနေနေညပိုင်းနဲ့တင်းနေနေမနေ့ပိုင်းအစီအစဉ်တွေမှာနားဆင်နိုင်ကြပါတယ်သောရရှင်တို့အနေနဲ့ VOA ကိုစာရေးဆက်သွယ်ကြပါလို့ထပ်မံတိုက်တွန်းပါရစေ VOA ကိုဝေဖန်အကြံပြုစာရေးသားပေးပို့ခြင်းနဲ့တည်တခြင်းတောင်းခြင်းနဲ့ဆိုရင်တော့ VOA ရဲ့ email လိပ်စာက burmese@voanews.com ဖြစ်ပါတယ်VOA American တန်ကတနင်္လာနေ့မနေ့ဖက်အခုထုတ်လွှင့်ပေးနေတဲ့တနင်္လာစာအစီအစဉ်ကိုမနေ့၈နာရီကနေ9နာရီထိလိုင်းမီတာ16 19နဲ့24မီတာတို့ကနေပြန်လည်ထုတ်လွှင့်သွားမှာလည်းဖြစ်ပါတယ်ခင်ဗျာ VOA မြန်မာပိုင်းရဲ့တနင်္လာနေ့မနေ့ခင်းအစီအစဉ်တွေကိုနားဆင်နေကြရတာပါအခုတော့နိုင်ငံတကာသတင်းအချင်းချုပ်ကိုကိုကျော်ကျော်သိန်းကကြီးညာပေးပါလိမ့်မယ်ခင်ဗျာနောက်ကိုရီးယားကနျူကလ িয়ার ဆန်တဲ့တဲ့နေရာတွေကိုမေလမှာပိတ်သိမ်းတဲ့အခါစောင့်ကြည့်လေလာဖို့တောင်ကိုရီးယားနဲ့အမေရိကန်ကကျွမ်းကျင်သူတွေနဲ့သတင်းတော်တွေကိုဖိတ်ခေါ်ရေးခင်ဂျွန်းကစီစဉ်ထားတယ်လို့တောင်ကိုရီးယားတာဝန်ရှိသူတွေကတနင်္လာနေ့မှာပြောပါတယ်။မြောက်ကိုရီးယားကိုအစဉ်အဆိုင်ဂျန်လူလာတဲ့အမေရိကန်အနေနဲ့ကျွန်တော်ဟာတောင်ကိုရီးယားဒါမှမဟုတ်ပစိဖိတ်သမုဒ္ဒရာကိုကြော်ပြီးအမေရိကန်ကိုနျူကလ িয়ার လက်နက်နဲ့တိုက်ခိုက်မဲ့လူမျိုးလားဆိုတာကျွန်တော်တို့ဆွေးနွေးပွဲဆရာနဲ့သိလာမှာပါလို့ခင်ဂျွန်းကပြောတယ်ဆိုပြီးတောင်ကိုရီးယားသမ္မတပြောခွင့်ရယွန်းယန်ချန်ကပြောပါတယ်။အီရန်နျူကလ িয়ার ရဲ့သဘောတူညီချက်ကိုအမေရိကန်လူချင်းတဲ့အတိုင်းပြန်မပြင်ဘူးဆိုရင်သမ္မတဒေါ်နယ်ထရမ့်ကဒီသဘောတူညီချက်ကနေနှုတ်ထွက်ဖို့စီစဉ်ထားတယ်လို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးမိုက်ပွန်ပေယိုကတနင်္လာနေ့မှာရှင်းရှင်းလင်းလင်းပြောပါတယ်။ဒီသဘောတူညီချက်ဟာမပြည့်စုံပဲအပြည့်အနာစာသိညားနေတယ်လို့သမ္မတထရမ့်ကပြောတဲ့အကြောင်းနိုင်ငံသားရဲ့ဝန်ကြီးပွန်ပေယိုကပြောပါတယ်။ဗန်စီရီယောဆက်ဆိုခံရတဲ့ရိုက်တာသတင်းတော့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့အမှုမှာဒီလိုပြသက်တည်ပြထွက်ဆိုခဲ့သူဒူရဲမှုမိုးရံနိုင်ကိုရဲတပ်ဖွဲ့စီကံချိုးဖောက်မှုဆိုင်ရာဥပဒေနဲ့ထောင်ခံချမှတ်လိုက်ပြီလို့ရဲတပ်ဖွဲ့ပြောခွင့်ရသူကတနင်္လာနေ့မှာပြောတဲ့အကြောင်း Riders တရင်တို့မှရေးထားပါတယ်။ရဲတပ်ဖွဲ့ပြောခွင့်ရကအသေးစိတ်တွေကိုအတိအကျမပြောသလိုထောင်ပနေနှစ်ချလိုက်တယ်ဆိုတာကိုလည်းမပြောပါဘူး။ဒါပေမဲ့ပြည်တွင်းကလာတဲ့တရင်တွေမှာတော့ထောင်တန်တစ်နှစ်ချမှတ်လိုက်တယ်လို့ရေးသားဖော်ပြကြတာရှိပါတယ်။ထိုင်းနိုင်ငံချင်းမိုင်မျိုးကတက်တော်မြေပေါ်မှာအစိုးရကအစ်စ်နှစ်အင်အားစီမံရေးတခုတည်ဆောက်ဖို့စီစဉ်တာကိုကန့်ကွက်တဲ့အနေနဲ့တနင်္လာနေ့ကချင်းမိုင်မှာလူထောင်ကျော်စုဝေးဆန္ဒပြကြတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။ဒါဟာထိုင်းနိုင်ငံမှာလက်ရှိအစိုးရစစ်အစိုးရအုပ်ချုပ်လာပြီးတဲ့နောက်ပိုင်းအကြီးဆုံးဆန္ဒပြပွဲတစ်ခုဖြစ်ပါတယ်ခင်ဗျာ။ထိတ်တရောက်နိုင်ငံတကာသတင်းအချင်းချုပ်ကိုကိုကျော်ကျော်သိန်းကြီးညာတွားခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ဒီမနေ့အတွက်အစီအစဉ်ထုတ်လို့ရမှုကမတ်အင်ဂျင်နီယာဖြစ်ပြီးတော့အတမိုင်းဆိုင်ရာအင်ဂျင်နီယာကတော့ John Ellison ဖြစ်ပါတယ်။ VOE ရဲ့တနင်္လာနေ့မနေ့ခင်းအစီအစဉ်တွေကိုလိုင်းဒိုမီတာ304057တို့ကနေအတန်လွှင့်ပေးခဲ့တာပါ VOE ကိုနားဆင်ကြရတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်နိုင်ငံတကာကသောတာရှင်များနဲ့တကွမြန်မာပြည်သူပြည်သားများအားလုံးတာယာပျော်ရွှင်ချမ်းမြေ့ကြပါစေကျွန်တော်ဆက်မွေးပါခင်ဗျာ
This program has come to you from the Voice of America, Washington.